ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယုနာတော်အစဉ်မြဲတည်အတွက်ကြောင့်ထာဝရဘုရားနာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ကျွန်တော်တို့အပတ်စဉ်ကြာသပတေးနေ့တိုင်းမှာသင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းအမှုရာကိုကျွန်တော်တို့တဖန်ပြန်လဲအစာပြုဖို့ဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဟောရှေနာဂတိကျမ်းအခန်းကြီး7အပိုင်းငယ်1ကနေ14အတွင်းမှာပါတဲ့အမှုရာတွေကိုကျွန်တော်တို့အတူတကွလေ့လာသွားဖို့ဖြစ်ပါမယ်ဒီနေ့ဝင်ငါမဲ့နှုတ်ပတ်တော်ရဲ့ခေါင်းစဉ်ကိုတော့လက်မလျှော့ခြင်းနှမျိုးဆိုပြီးတော့မှကျွန်တော်ခေါင်းစဉ်ပေးထားပါတယ်လက်မလျှော့ခြင်းနှမျိုးရှေးဥစွာအခြေပြုမဲ့ကျမ်းစာများကိုချစ်တော်အမိဖညီကောင်တော်မတွေအတူတကွကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်အတူတကွနှုတ်ပတ်တော်ကိုကြားနာကြပါစို့ဟောရှေနာဂတိကျမ်းခန်းကြီး7အပိုင်းငယ်1အေဖရိမ်သည်လေကိုကျက်စားတတ်၏အရှိလေကိုလိုက်တတ်၏နေတိုင်းမုတာစကားနှင့်ပျက်စီးခြင်းအကြောင်းတို့ကိုများပြားစေတတ်၏အာရှုရိလူတို့နှင့်မိဿာရဖွဲ့လက်နှင့်ပင်အေဂုတ်တုပြည်သို့စီကိုယူသွားတတ်၏အပိုင်ငယ်3နဲ့4ကိုကျွန်တော်ဆက်လက်ပြီးမှဖတ်ပြခြင်းပါတယ်ယာကုပ်သည်အမိဝမ်း၌အကိုဤဖနောက်ကိုကန်ဤခွန်အားကြီး၍ဖျားသခင်နှင့်ပြိုင်လေ၏ကောင်းကင်တမန်နှင့်ပြိုင်၍နိုင်လေ၏ငို၍တောင်းပန်နှင့်ပြီးကောင်းကင်ဘိုးချေအရှင်ထာဝရဖျားကိုဗေဒလမြို့မှာဖူးတွေ့၍ငါတို့အဖို့ဗျာဒိတ်တော်ကိုခံလေ၏အပိုင်ငယ်9ကနေကျွန်တော်17လောက်ထိဆက်ပြီးတော့မှဖတ်ပေးခြင်းပါတယ်သူသည်ကုံတယ်ဖြစ်၏စင်လဲသောချိန်ခွင်ကိုကင်တတ်၏သူတစ်ပါးကိုညှင်းဆဲခြင်းကအလိုရှိ၏တို့ရာတွင်အေဖရင်ကငါသည်ရတတ်၏ဗန္တာကိုတူထားပြီးကြိုးစားသမျှတို့၌အပြစ်ပါသောလွန်ကျူးခြင်းကိုရှာ၍မတွေ့ရဟုဆိုလိမ့်မည်ငါထာဝရဘုရားသည်သင်ကိုအေဂုတ်တုပြည်မှကယ်နှုတ်သောသင်ဤဘုရားသခင်ဖြစ်၏ဓမ္မပွဲခံစဉ်တွင်နေတတ်တဲ့ကဲ့သို့တဖန်တဲတို့၌နေစေမည်ငါသည်ပရောဖက်တို့၌ဗျာဒိတ်ပေးပြီများစွာသောယူပါယုံတို့ကိုပြပြီပရောဖက်များအားဖြင့်ပုံပမာတို့ကိုထားပြီဂိလဒ်ပြည်၌အပြစ်ရှိ၏ပြည်သူပြည်သားတို့သည်အကျိုးနည်းရှိကြပြီဂိလဂါလမြို့၌နွားတို့ကိုရစ်ပူဇော်၍ရစ်ပလင်တို့သည်ထွန်ချောင်းတွင်မြေအပုံပုံရှိတဲ့ကဲ့သို့များပြားကြ၏ဆက်လက်ပြမအပိုင်းငယ်73ထာဝရဘုရားသည်ပရောဖက်အားဖြင့်ဣသေလအမျိုးကိုအေဂုတ်တုပြည်မှကယ်နှုတ်၍ပရောဖက်အားဖြင့်လည်းစောင့်မတော်မူ၏ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်မှာဘုရားရှင်ကောင်းကြီးပေးလာတဲ့ကောင်းကြီးပေးထားတဲ့ဘုရားသခင်ရဲ့နှုတ်တော်တရားစကားတွေဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အတ္တတာသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်ကိုအတူတကွဆုတောင်းအပ်နှံဖို့ဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတို့ကိုကောင်းချီးပေးပြီးတော့မှကိုရော့ဘုရားပို့ဆောင်လာတော့ကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်လူသားတဦးဖြစ်တဲ့အတွက်ကြောင့်မစုံမလင်သိပါတယ်အဖမစုံမလင်လဲကြားပြောဝေငှတတ်ပါတယ်သို့တော်လဲဝေငှမဲ့နှုတ်ကပတ်တော်ကြားနာမဲ့နှုတ်ကပတ်တော်ကိုကောင်းချီးပေးပြီးတော့မှကြားနာခံယူမဲ့တဦးချင်းတယောက်ချင်းစီရဲ့အသက်တာကိုယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်ပို့ဆောင်ပေးမဲ့သူဟာဘုရားသခင်သားလင်ဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်နောက်ဆက်တတ်တဲ့အရာမှန်သမျှကိုယေရှုဘုရား၏မြတ်သောနာမ၌စီတာလက်ဖယ်ရှားဖြစ်ပါတယ်လက်တော်ထဲမှာနှုတ်ကပတ်တော်သင်ကြားခြင်းခံယူခြင်းအဖြစ်သားတို့သည်အတူတကွကိုရော့ကိုကိုးကွယ်မဲ့ဒီအချိန်တိုင်းကိုလက်တော်၌ပြန်လဲစက္ကပ်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ဟုတ်ပြီဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကိုတော့လက်မလျှော့ခြင်းနှမျိုးဆိုပြီးတော့မှကျွန်တော်ခေါင်းစဉ်တတ်ထားတာဖြစ်ပါတယ်လက်မလျှော့ခြင်းနှမျိုးဆိုတော့ကျွန်တော်တို့ဒီနေ့သင်ခန်းစာအပါအဝင်ဆိုရင်ဟောရှေနာဂတိကျမ်းနဲ့ပတ်သက်ပြီးကျွန်တော်လေ့လာခဲ့တာဒီနေ့သင်ခန်းစာအပါအဝင်ဆိုရင်စုစုပေါင်းခေါင်းစဉ်12ခုရှိသွားခဲ့ပြီဖြစ်ပါတယ်ကျွန်တော်အားလုံးသိတဲ့အတိုင်းပဲ
ဟောရှေနာဂတိကျမ်းအခန်းကြီး1ကိုကျွန်တော်လေ့လာတဲ့အခါမှာ prophet နဲ့ပြည်တစားဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့လေ့လာခဲ့ကြတယ်ဟောရှေနာဂတိကျမ်းအခန်းကြီး2ကိုကြတော့ပြိုလဲသူနဲ့ထူမသူဆိုပြီးကျွန်တော်တို့လေ့လာခဲ့ကြတယ်ဟောရှေနာဂတိကျမ်းအခန်းကြီး3ကိုကြတော့ပြန်လာခြင်းကိုစောင့်နေသူဆိုပြီးကျွန်တော်တို့လေ့လာခဲ့ကြတာဖြစ်တယ်ဟောရှေ4မှာတော့ပညာနည်းခြင်းဤအန္တရာယ်ဟောရှေ9မှာတော့ကြာရှုံးနေသောနိုင်ငံတော်ဟောရှေ6မှာတော့နောင်တသို့ခေါ်တော်မူခြင်းဟောရှေ9မှာတော့ဣသရေလဤဒုစရိုက်ဟောရှေ10မှာတော့သာရဘုရားကိုစွန့်ပစ်ခြင်းဤလက္ခဏာများဟောရှေ9မှာတော့ရွေးချယ်မှုဤလာယာဟောရှေ10မှာတော့မျိုးစေ့ကျဲသည့်အတိုင်းဟောရှေ17မှာတော့နာကျင်စေသူနှင့်ကျင်နာနေသူဒီနေ့လေ့လာမယ့်ဟောရှေ7ကတော့လက်မလျှော့ခြင်းနှမျိုးဆိုပြီးတော့မှကျွန်တော်တို့ခေါင်းစဉ်ပေးထားတာဖြစ်ပါတယ်ဒီခေါင်းစဉ်12ခုကိုကြည့်တဲ့အခါမှာကျွန်တော်ခေါင်းစဉ်နံပါတ်1မှာဆိုရင် prophet နဲ့ပြည်တစားနော် prophet ဟောရှေကဖယားသခင်ကိုပုံဆောင်ပြီးတော့မှပြည်တစားကတော့ဣသေလလူမျိုးကိုပုံဆောင်တယ်ဒီမှာဖယားသခင်နဲ့ဣသေလလူမျိုးအုပ်စုနှစ်စုကိုတွေ့ရတယ်ပြီးရင်ပြိုလဲသူနဲ့ထူမသူပြိုလဲသူကဣသေလလူမျိုးထူမတဲ့သူကဖယားသခင်အဲ့မှာလဲသဘောတဘာဝနှစ်ခုကိုနှိုင်းရှင်ထားတာတွေ့ရတယ်နောက်ဟောရှေ30ကိုလေ့လာတဲ့အခါမှာလဲကျွန်တော်ဘာခေါင်းစဉ်လေ့လာလဲမျိုးစေ့ကျဲသည့်အတိုင်းအဲ့မှာဘာတွေ့ရလဲဣသေလလူမျိုးကျဲနေသောမျိုးစေ့ပြီးရင်သာရဘုရားကျဲစေခြင်းသောမျိုးစေ့ဆိုပြီးတော့မှမျိုးမှားယွင်းတဲ့မျိုးစေ့ကိုကျဲနေတဲ့ဣသေလလူမျိုးနဲ့မှန်ကန်တဲ့မျိုးစေ့ကိုကျဲစေခြင်းနဲ့ဘုရားသခင်အမှနှိုင်းရှင်မှုကိုကျွန်တော်တွေ့ရမယ်ပြီးခဲ့တဲ့တနင်္လာနေ့ကကျွန်တော်လေ့လာခဲ့တဲ့ဟောရှေ7မှာတော့နာကျင်စေသူနဲ့ကျင်နာနေသူဒီမှာလဲဘုရားနဲ့ဣသေလလူမျိုးကျွန်တော်နှိုင်းရှင်ပြီးတော့တွေ့ရတယ်ဒီနေ့လေ့လာမယ်လက်မလျှော့ခြင်းနှမျိုးမှာလဲเนาะကျွန်တော်တို့ဘာတွေ့ရလဲဆိုရင်ပထမခေါင်းစဉ်မှာဆိုရင်အစိုးပြုရာ၌လက်မလျှော့သူဒါဣသေလလူမျိုးကိုယဉ်ညွှန်းပါတယ်ဒုတိယခေါင်းစဉ်မှာကျွန်တော်ဘာအကြောင်းလေ့လာမလဲဆိုရင်အကောင်းပြုရာ၌လက်မလျှော့သူသာရဘုရားကိုကျွန်တော်တို့ယဉ်ညွှန်းတာဖြစ်ပါတယ်ဆိုတော့ဒီဟောရှေနာဂတိကျမ်းကိုကျွန်တော်တို့ပြန်ကြည့်လာတဲ့အခါမှာအခန်းကြီးတိုင်းလူမှာเนาะအခန်းကြီးတိုင်းလူမှာဖယားကိုစန့်ကျင်ဘက်ပြုနေတဲ့ဣသေလလူမျိုးရဲ့လှုပ်ရှားသွားလာမှုပုံရိပ်တွေနဲ့သူ့ထံတော်ဘာကိုမေတ္တာနဲ့ပြန်လဲသွေးဆောင်နေတဲ့ဖယားသခင်ရဲ့ပုံရိပ်တွေကိုကျွန်တော်တို့အခန်းတိုင်းမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒီနေ့မှာကျွန်တော်ခေါင်းစဉ်တက်ထားတဲ့အတိုင်းလက်မလျှော့ခြင်းနှမျိုးအဲ့ကြောင်းကြည့်အောင်စောစောလည်းကျွန်တော်ဖော်ပြပြီးပါပြီအဆိုးကိုလက်မလျှော့တဲ့ဣသေလလူမျိုးနဲ့အကောင်းကိုလက်မလျှော့တဲ့ဖယားကြားထဲမှာရှိတဲ့အဖြစ်ဖြစ်တွေကိုကျွန်တော်တို့ဒီနေ့အတူတူကလေ့လာဖို့ဖြစ်ပါတယ်ပထမဆုံးခေါင်းစဉ်နံပါတ်1ကိုတော့အဆိုးပြုရာ၌လက်မလျှော့သူအဆိုးပြုရာ၌လက်မလျှော့သူကဘာတူလဲဆိုရင်ဣသရေလလူမျိုးဖြစ်ပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့လေ့လာဆွေးနွေးမယ်ကျမ်းစာကတော့ဟောရှေနာဂတိကျမ်းအခန်းကြီး7အပိုင်ငယ်1ပါမယ်ဟောရှေနာဂတိကျမ်းအခန်းကြီး7အပိုင်ငယ်9ကနေ14အတွင်းကိုကျွန်တော်တို့အခြေတဝင့်လေ့လာသွားမှာဖြစ်ပါတယ်ဖယားသခင်ကဣသရေလလူမျိုးအပေါ်မှာသူ့စရိုက်ဆိုတဲ့ကောင်းသောအမှုကိုပြုပေးသလောက်ကောင်းသောအမှုကိုစိတ်ရှည်လက်ရှည်နဲ့ဖယားသခင်ကပြုခဲ့သလောက်ပြုနေသလောက်ဣသရေလလူမျိုးကတော့ဒုစရိုက်ဆိုတဲ့မကောင်းသောအမှုကိုဖယားသခင်ရဲ့တစ်ဖက်မှာဒီဇိုက်မတ်သူတို့ပြုနေတာကျွန်တော်တို့ပြီးခဲ့တဲ့အရှိမရှိတဲ့အခန်းကြီး7ခန်းလုံးလူမှာကျွန်တော်တို့တွေ့ခဲ့မြင်ခဲ့ပြီးသားဖြစ်ပါတယ်အခုဒီဟောရှေနာဂတိကျမ်းခန်းကြီး7အပိုင်ငယ်1ရောက်လာတဲ့အခါမှာအစိုးပြုခြင်းမှာလက်မလျှော့တဲ့ဣသရေလလူမျိုးတွေရဲ့ပထမဆုံးလုပ်ရက်ကတော့ဘာလဲဆိုရင်လေကိုကျက်စားခြင်းဖြစ်ပါတယ်လေကိုကျက်စားခြင်းဒါကြောင့်အပိုင်ငယ်1မှာအေဖရိမ်ဆိုတာကျွန်တော်အရင်ခန်းနေမှာလည်းပြောပါတယ်အေဖရိမ်လို့ကျမ်းစာထဲမှာတွေ့တိုင်းမှာမြောက်ပိုင်းဣသရေလတနိုင်ငံလုံးကိုစားပြုပြီးတော့မှဖော်ပြနေတဲ့စကားရပ်ဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်အေဖရိမ်သည်လေကိုကျက်စားတတ်၏ဆက်ပြောတယ်အရှိလေကိုလိုက်တတ်၏ပြီးဆက်ပြောတယ်နေ့တိုင်းမုသာစကားနှင့်ပျက်စီးခြင်းအကြောင်းတို့ကိုများပြားစေတတ်၏ဒီအရှိလေနဲ့ပတ်သက်ပြီးကျွန်တော်လေ့လာတဲ့အခါမှာတမိုင်းကြောင်းနောက်ခံဖော်ပြမှုတွေအရ
ဣသရေလနိုင်ငံမှာတိုက်ခတ်တဲ့အရှိလီဆိုတာစောင်းရာသီနဲ့ຫນွေဦးအစောပိုင်းမှာဒီအရှိလီရဲ့ဟလာတက်ရောက်မှုကိုအစ္စရေးနိုင်ငံကခံစားရတာဖြစ်ပါတယ်ဒီအရှိလီဟာဣသရေလနိုင်ငံထဲမှာရှိသင့်ရှိထိုက်တဲ့အချိန်ကာလကျော်ပြီးတော့ဆက်လက်တည်ရှိနေမယ်ဆိုရင်အစ္စရေးနိုင်ငံထဲမှာရှိတဲ့အမတမနူးညံ့တဲ့ဟလာသစ်ပင်လေးတွေဟာသွေ့ချောက်ရစမြဲဖြစ်ပါတယ်အကယ်၍အရှိလီဟာရှိသင့်ရှိအပ်တဲ့အချိန်ကာလကိုကျော်ပြီးအစ္စရေးနိုင်ငံမှာတည်ရှိနေခဲ့မယ်ဆိုရင်အစ္စရေးနိုင်ငံဟာသေချာတယ်အငတ်ဘေးကျရောက်တဲ့နှစ်တစ်နှစ်ကိုမကြာခင်မှာဧကံမုတ်ချရင်ဆိုင်ရတော့မှာဖြစ်ပါတယ်။ဒါကြောင့်အစ္စရေးလူမျိုးတွေအတွက်အရှိလီဆိုတာကျမ်းစာထဲမှာဖော်ပြတဲ့အရှိလီဆိုတာအဖြတ်သဘောအနတသဘောကိုရေညွှန်းနေတဲ့လေပဲဖြစ်ပါတယ်။ဒါဣသရေလလူမျိုးကလေကိုကျက်စားတယ်ဟလာအရှိလီကိုလိုက်ဖမ်းတယ်လို့ပြောတဲ့အခါမှာဣသရေလလူမျိုးလုံနေတဲ့အလုပ်တွေဟာအချီနီအလကားဘာအဓိပ္ပာယ်မှမရှိဘူးဘာအကျိုးရလဒ်မှမရှိဘူးလို့တမန်ကျမ်းစာကဖော်ပြနေတာဖြစ်ပါတယ်ကဲအရှိလီနဲ့ပတ်သက်ပြီးကျွန်တော်တို့တွေ့ရတဲ့ကျမ်းပိုက်တချို့ကိုကျွန်တော်ဖော်ပြခြင်းနဲ့ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာအရှိလီနဲ့ပတ်သက်ပြီးဟေရှာယ20ခွန်အပိုင်ငယ်8မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ကျမ်းပိုက်လေးကိုကျွန်တော်အားလုံးအတူတကွကြားနိုင်ဖို့ရန်ကျွန်တော်ဖတ်ခြင်းတယ်ဟေရှာနဂတိကျမ်းခန်းကြီး20ခွန်ဟေရှာနဂတိကျမ်းခန်းကြီး20ခွန်အပိုင်ငယ်8သူတို့စွန့်ပြစ်၍သူ့ကိုစွန့်ပြစ်၍အတော်အတန်ဆုံးမတော်မူ၏အရှိလီလာသောအခါပြင်းစွာသောလေဖြင့်တိုက်သွားတော်မူ၏အမှားပါတွေ့ရလဲအရှိလီလာသောအခါယောဘဝိတ္ထုခန်းကြီး20ခွန်ပိုင်ငယ်21ယောဘ20ခွန်21ကိုကျွန်တော်ဆက်လက်ပြီးတော့မှဖတ်ပေးချင်ပါတယ်အဲ့မှာလဲအရှိလီနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ယောဘ20ခွန်21အရှိလီလွင့်၍သူသည်မိမိနေရာ၌မတည်လေအဟုန်ဖြင့်ပါသွားတတ်၏ယောဘဝတ္ထုခန်းကြီး15ယောဘဝတ္ထုခန်းကြီး15ထဲကကျွန်တော်ဆက်လက်ပြီးတော့မှဖော်ပြပေးချင်ပါတယ်အပိုင်ငယ်2မိမိဝမ်းကိုအရှိလီနှင့်ပြည့်စေတင့်တယ်လို့ဒါကြောင့်အရှိလီဆိုတာအဖြတ်သဘောကိုကိုစားပြုတယ်အနတ္တသဘောကိုရေညွှန်းနေတဲ့သုံးဆွဲမှုတစ်ခုဖြစ်ပါတယ်ဒါဆိုစဉ်းစားရအောင်ဒီဟောရှင်နဂတိကျမ်းခန်းကြီး7ပိုင်ငယ်1မှာဣသရေလလူမျိုးတွေကလေကိုကျက်စားတယ်အရှိလီကိုလိုက်တယ်လို့ပြောတဲ့အခါမှာသူတို့ဘာတွေလုပ်နေတာလဲနော်အရှိလီကိုလိုက်တယ်လို့ပြောတဲ့အခါမှာသူတို့ဘာတွေလုပ်နေတာလဲသူတို့လေကိုကျက်စားတဲ့အမှုနှစ်ခုလုပ်ထားတာရှိပါတယ်ဒါကကျွန်တော်အရင်ဟောရှင်နဂတိကျမ်းအရှိအခန်းတွေမှာလည်းကျွန်တော်ဖော်ပြခဲ့ပြီးသားဖြစ်ပါတယ်ပထမတစ်ခုကတော့ဘာလဲဆိုရင်ရုပ်ထုကိုးကွယ်တာဖြစ်ပါတယ်နော်ကိုးကွယ်မှုမှားယွင်းတာဒါလည်းလေကိုကျက်စားခြင်းအမှုဖြစ်ပါတယ်ဒုတိယကတော့ကိုးစားမှုမှားယွင်းတာကိုးကွယ်မှုမှားတာလဲလေကိုကျက်စားခြင်းအမှုအရှိလေကိုလိုက်တဲ့အမှုကိုးစားမှုမှားတာလဲလေကိုကျက်စားခြင်းအမှုအရှိလေကိုလိုက်ခြင်းအမှုဖြစ်ပါတယ်ဆိုတော့ဒီမှာဆိုဘာတွေ့ရလဲနော်အခန်းကြီး7ပိုင်ငယ်1ရဲ့ခခွေးပိုင်းလောက်မှာဆိုဘာဖော်ပြလဲအာရှုရိလူတို့နှင့်မိဿဟာရဖွဲ့လက်နှင့်ပင်အဲဂုတ်တုပြည်သို့စီကိုယူသွားတတ်၏ပရောဖက်ဟောရှေပရောဖက်ပြုနေတဲ့အချိန်ကာလမှာဣသရေလနိုင်ငံဟာအင်အားကြီးမားတဲ့အင်ပါရာကြီးနှစ်ခုကြားထဲမှာရပ်တည်နေရတာဖြစ်ပါတယ်မြောက်ပိုင်းမှာဆိုရင်အမတမအင်အားကြီးမားတဲ့အာရှုရိအင်ပါရာရှိပြီးတော့မှအစ္စရေးနိုင်ငံရဲ့တောင်ပိုင်းမှာဆိုရင်အမတမအင်အားကြီးမားတဲ့အေဂုတ်တုအင်ပါရာရှိနေတာဖြစ်ပါတယ်အင်အားကြီးတဲ့နိုင်ငံကြီးနှစ်ခုကြားထဲမှာရှိနေတဲ့အတွက်ကြောင့်သူက
မွေမသေးတို့မကျိုးပဲပြောမလားဒီနိုင်ငံကြီးနှစ်ခုလုံးကိုအစ်သေးလာလူမျိုးကခရနေရတယ်အစင်ပြေအောင်ပေါင်းဖို့ရန်သူစ조사နေရတယ်ဒါကြောင့်ဓမ္မပညာရှင်တွေရဲ့ဖော်ပြချက်အရတော့အာရှုရိလူတို့နဲ့မိတ္တာရဖွဲ့တယ်ဆိုတာကားတဲ့အစ်သေးလာနိုင်ငံရဲ့16ယောက်မြောက်နဲ့နောက်ဆုံးဟောရှေလက်ထက်မှာဖြစ်တဲ့အရာလို့ရည်ညွှန်းပါတယ်400ခန်းကြီး16မှာဒီအကြောင်းကိုကျွန်တော်တို့အခြေတဝင်းတွေ့ရမှာဖြစ်ပါတယ်သူကဘာလုပ်လဲဆိုရင်အာရှုရိဘုရင်နဲ့အာရှုရိနိုင်ငံနဲ့မိတ္တာရဖွဲ့နေရဲ့သားနဲ့မဟာမိတ်စာချုပ်ထားပါရဲ့နဲ့တစ်ဖက်မှာလဲအဲဂုတ်တုတိုင်းပြည်ကိုစီကိုယူသွားတယ်အဲ့ဒီစီဆိုတာကတန်လွင်စီအဲ့ခေတ်တုန်းကတန်လွင်စီဆိုတာဒီတန်ခင်းတမန်ခင်းကိစ္စတွေမှာအသုံးပြုတယ်အမတန်မှဘာခေါ်မလဲရောင်းဝယ်ဖောက်ကားခြင်းအမှုရာမှာဈေးကွက်ဝင်ပြီးတော့မှအထူးသဖြင့်တနိုင်ငံနဲ့တနိုင်ငံဟလာတန်တမန်ဆက်သွယ်တဲ့အခါမှာအထူးသဖြင့်နိုင်ငံကြီးတွေကိုအယိုသေးပေးတဲ့အခါမှာလက်ဆောင်ပန်တာအနေနဲ့သုံးတာဖြစ်ပါတယ်ဒါကြောင့်အေဂုတ်တုပြည်ကိုစီကိုယူသွားတယ်ဆိုတာကအေဂုတ်တုပြည်ကိုဣသရေလနိုင်ငံအနေနဲ့လက်ဆောင်ပန်တာဆက်တဲ့သဘောတရားဖြစ်ပါတယ်ဆိုတော့ तू ကဘာလုပ်လဲမှားယွင်းတဲ့ကိုးကွယ်မှုတပါးမျိုးသားဖျားတွေကိုလည်း तू ကိုးကွယ်တယ်ပြီးရင်ဘာလုပ်နေလဲအာရှုရိပြည်တို့အာရှုရိပြည်နဲ့မိတ္တာရဖွဲ့နေရင်တန်လန်းနဲ့အေဂုတ်တုပြည်ကိုစီကိုယူသွားတယ်ပြောချင်တာဣသရေလလူမျိုးလုပ်နေတဲ့ဟလာဘေဒလအရက်မှာနောတငယ်ရုပ်ဒံမြို့မှာနောတငယ်ရုပ်လုပ်ပြီးကိုးကွယ်တာပဲဖြစ်ဖြစ်နော်ကျွန်တော်တို့ဂိလဂါလအရက်မှာဟလာမှားယွင်းတဲ့ကိုးကွယ်မှုကိုပြုစုပြောထောင်တာပဲဖြစ်ဖြစ်နောက်ဂိလက်ပြည်မှာမှားယွင်းတဲ့အမှုကိုပြုတာပဲဖြစ်ဖြစ်ဒီအရာတွေဟာလေကိုကျက်စားနေတဲ့ကိစ္စတွေဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ကျွန်တော်တို့အသက်တာအတွက်လည်းသင်ခန်းစာယူဖို့ကကျွန်တော်တို့ကိုးကွယ်မှုမှားမယ်ကိုးစားမှုမှားမယ်ဆိုရင်ကျွန်တော်တို့ဟာအယေမရအဖတ်မရတနည်းအားဖြင့်လေကိုကျက်စားတဲ့သူတွေဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဖခင်ကိုကိုးကွယ်ရမယ့်နေရာမှာအခြားအရာကိုကိုးကွယ်တာတနည်းအားဖြင့်ကျွန်တော်နှလုံးသားရာဇပလင်မှာဖခင်သခင်ကိုချီးမြှောက်ရမယ်အစားနော်တစုံတစ်ခုသောဖခင်ဖန်ဆင်းထားတဲ့ဖန်ဆင်းကံအရာတွေကိုဖခင်နေရာမှာအစားထိုးပြီးကျွန်တော်တို့ကိုးစားလိုက်မယ်ဆိုရင်ဒါဟာရုပ်ထုကိုးကွယ်ခြင်းပဲဖြစ်ပါတယ်။နောက်ဖခင်ကိုကိုးစားမယ်အစားလူပုဂ္ဂိုလ်တွေကိုကျွန်တော်တို့ကိုးစားမယ်ဆိုရင်လဲအဲ့ဒါကကျွန်တော်ပြောမယ်ဆိုရင်လေကိုကျက်စားနေတဲ့အရာဖြစ်ပါတယ်။လေကိုကျက်စားခြင်းဟာအချီးနှီးပဲဖြစ်ပါတယ်။နော်အရေးမရအဖတ်မရအချိန်ကုန်လူပန်းဒါပေမဲ့အကျိုးကျေးဇူးရှိလားဆိုအကျိုးကျေးဇူးမရှိတဲ့အဖြစ်ဖြစ်ပါတယ်။ဒါကြောင့်ပြန်ပြောမယ်ဆိုရင်အစိုးပြုရာ၌လက်မလျှော့တဲ့ဣသရေလလူမျိုးတွေပထမပြုတဲ့ဆိုးရွားတဲ့အမှုရာတစ်ခုကတော့လေကိုကျက်စားခြင်းဖြစ်ပါတယ်။ဟောရှေနာဂတိကျမ်းခန်းကြီး1ကနေခုခန်းကြီး12ရောက်လာတဲ့ကာလတစ်လျှောက်ပေါ့ Prophet ဟောရှေအမှုတော်ဆောင်နေတဲ့ကာလတစ်လျှောက်လုံးမှာဣသရေလလူမျိုးဟာလေကိုကျက်စားပြီးရင်ကျက်စားနေတာဖြစ်တယ်။လေကိုလေနောက်အရှိလေနောက်ကိုလိုက်ပြီးရင်လိုက်နေတာဖြစ်တယ်။သူတို့မှာနောင်တမရှိဘူး။အမားကိုတီးပြီးအသက်တာပြုပြင်ဖို့မစင်စားဘူး။မှားပြီးရင်ထပ်မှားနေတယ်။မကောင်းတာကြီးကိုစင်ဆက်မပြတ်အရသာရှိဇွဲရှိနဲ့သူတို့လုပ်နေတယ်အဲ့ဒါဘာလို့ဆိုရင်လေကိုကျက်စားတဲ့အမှုရာဖြစ်ပါတယ်ကဲဒုတိယဣသရေလလူမျိုးတွေလုပ်တဲ့ဒုတိယမြောက်ဟလာလက်မလျှော့တဲ့အစိုးပြုခြင်းကတော့ဘာလဲဆိုရင်စီးပွားရေး၌မယိုးသားခြင်းပဲဖြစ်ပါတယ်အဲ့ဒါတော့အပိုင်ငယ်9မှာတွေ့ရတယ်သူသည်ကုံတယ်ဖြစ်၏ဣသရေလလူမျိုးရည်ညွှန်းပါတယ်စင်လဲသောချိန်ခွင်ကိုကင်တက်၏သူတစ်ပါးကိုညှင်းဆဲခြင်းကအလိုရှိ၏ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဘုရားဟာယုံကြည်သူတွေကိုတမာအာဇီဝကြကြစီးပွားရေးလုပ်ငန်းတွေကိုလှုပ်ဆောင်ပြီးတော့မှကြွယ်ဝချမ်းသာစေခြင်းတဲ့ဘုရားဖြစ်ပါတယ်ကျွန်တော်ကိုးကွယ်တဲ့ဘုရားဟာသူ့သားသမီးဖြစ်တဲ့ယုံကြည်သူတွေကိုဝိသမလောဘတက်ပြီးတော့မှမစင်ကြယ်တဲ့စီးပွားအဖြစ်ကြိုးဝမှုကိုမှားယွင်းစွာရှာဖွေပြီးသူ့ဘုံကိုရှုတ်ချတဲ့သူတွေနော်အသက်တာချွတ်ချုံကြတဲ့သူတွေဖြစ်ဖို့ဘုရားသခင်အလိုမရှိဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာကျွန်တော်ကိုးကွယ်တဲ့ဘုရားကစီးပွားရေးလုပ်ငန်းမှာအသုံးပြုတဲ့အမှုရာတွေဖြစ်တဲ့အလေးတွေချိန်ခွင်တွေ
နော်ဒီတင်းတောင်းတွေကိုဟာလားတိကျတဲ့အလေးချိန်ရှိစေခြင်းနဲ့ဖျားဖြစ်တယ်ဆိုလိုချင်တာကစီးပွားရေးမှာရိုးသားစေခြင်းနဲ့စီးပွားရေးကိုမှန်မှန်ကန်ကန်လုပ်စေခြင်းနဲ့စီးပွားရေးမှာကလိန်စစ်ညမ်းစင်ပြီးတော့မှသူတစ်ပါးရဲ့ဟာလားမျက်ခုံးမွေးပေါ်မှာဇင်းကြံလျှောက်တဲ့ပုံစံမျိုးလုပ်တာဖျားသခင်ကမနစ်သက်ဘူးဆိုတာကိုဒီတုတ်တန်ကျမ်းမှာပဲဖြစ်ဖြစ်နော်တရားဟောကျမ်းမှာပဲဖြစ်ဖြစ်ဖော်ပြထားတဲ့ကျမ်းစာတွေအပြင်ကျွန်တော်တို့သိနိုင်မှာဖြစ်ပါတယ်ကျွန်တော်တုတ်တန်ကျမ်းထဲကကျမ်းစာ2ချက်လောက်ကျွန်တော်ဖတ်ပြမယ်တုတ်တန်အခန်းကြီး7အပိုင်ငယ်1မမှန်သောချိန်ခွင်သည်ထာဝရဘုရားဆက်ဆုပ်ယွန်ရှာတော်မူပွဲမှန်သောအလေးမူကားနှစ်သက်တော်မူပွဲဖြစ်၏ဒုတိယချိန်မြောက်ပြန်ဖတ်ချင်ပါတယ်မမှန်သောချိန်ခွင်သည်ထာဝရဘုရားဆက်ဆုပ်ယွန်ရှာတော်မူပွဲမှန်သောအလေးမူကားနှစ်သက်တော်မူပွဲဖြစ်၏ဘုရားကအလေးခိုးတာမကြိုက်ဘူးဘုရားကချိန်ခွင်တွေကိုမှန်ကန်စွာချိန်တွယ်ပြီးတော့မှရောင်းဝယ်ဖောက်ကားတာကိုနှစ်သက်တဲ့အကြောင်းတမန်ကျမ်းစာထဲမှာအတိအကျဖော်ပြထားတာဖြစ်ပါတယ်ကဲတုတ်တန်16:17အမှားဘလို့ဖော်ပြလဲမှန်သောအလေးနှင့်မှန်သောချိန်ခွင်သည်ထာဝရဘုရား၏ဥစ္စာဖြစ်၏ဟာလေလုယာဒါဆိုဒါကိုပြောင်းပြန်ကြည့်မယ်ဆိုရင်မမှန်တဲ့အလေးနဲ့မမှန်တဲ့ချိန်ခွင်ဟာထာဝရဘုရားရဲ့ဥစ္စာမဟုတ်ဒါကြောင့်ဒီအပိုင်ငယ်ခုနှစ်ကိုကြည့်ချင်းအဖြစ်ဣသေလလူမျိုးတွေကစီးပွားရေးလုပ်တဲ့အခါမှာကျမ်းစာကတော့စင်လဲသောချိန်ခွင်ကိုကင်တယ်ဆိုပြီးတော့မှဘာလုပ်နေလဲဆိုရင်မယိုးသားတဲ့စီးပွားရေးလုပ်ငန်းတွေကိုဣသေလလူမျိုးတွေကလှုပ်ဆောင်နေတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးကျမ်းစာမှာယေရမိအနာဂတ်ကျမ်းခန်းကြီး6အပိုင်ငယ်73ကျွန်တော်တို့ကယ်တင်ရှင်သင်တန်းတွေမှာပြည့်ညတ်တော်10ပါးအကြောင်းကျွန်တော်တို့သင်တဲ့အခါမှာသူ့ဥစ္စာကိုမခိုးနဲ့ဆိုတဲ့အမှုရာနဲ့ပတ်သက်ပြီးကျွန်တော်တို့ပြောတဲ့အခါတိုင်းမှာဒီအကြောင်းအရာကိုလည်းကျွန်တော်တို့သူ့ဥစ္စာကိုမတတ်မဲ့နဲ့ဆိုတဲ့အကြောင်းကိုကျွန်တော်ပြည့်ညတ်တော်နံပါတ်10ကိုရှင်းတဲ့အခါမှာဒီအကြောင်းကိုကျွန်တော်အမြဲတမ်းဒီကျမ်းပိုက်ကိုအများအားဖော်ပြနေတာဖြစ်ပါတယ်ကျွန်တော်ဖတ်ပြခြင်းနဲ့ယေရမိနဂတိကျမ်းခန်းကြီး6အပိုင်ငယ်73ယေရမိအခန်းကြီး6အပိုင်ငယ်73မှာကျမ်းစာကဘယ်လိုဖော်ပြလဲကာကြီးပိုင်းလေးပဲကျွန်တော်ဖတ်ပြမယ်အငယ်ဆုံးသောသူမှစ၍အကြီးဆုံးသောသူအပေါင်းတို့သည်မတရားသောစီးပွားကိုရှာကြ၏အငယ်ဆုံးသောသူမှစ၍အကြီးဆုံးသောသူတိုင်အောင်မတရားသောစီးပွားကိုရှာကြ၏မတရားသောစီးပွားဆိုတာစီးပွားရေးမှာမယိုးသားတာကိုပြောတာဒီကကြည့်ရှုနေတဲ့ညီကောင်မောင်နှမတွေเนาะကျွန်တော်တို့21ရာစုခေတ်မှာเนาะမယိုးသားတဲ့စီးပွားရေးဆိုတာဘယ်လိုလဲဆိုတာကျွန်တော်လက်လန်းမိသလောက်ကျွန်တော်ဖော်ပြပေးချင်ပါတယ်2008လောက်မှာကျွန်တော်တို့မြန်မာပြည်မှာအထူးသဖြင့်ဒီ AR တိုင်းရန်ကုန်တိုင်းတွေပေါ့နော်ကျွန်တော်တို့နာဂစ်မုံတိုင်းတိုက်ခတ်ပါတယ်အဲ့တော့ကျွန်တော်စမ်းကြောင်းမှာနေတဲ့အချိန်ဖြစ်ပါတယ်နာဂစ်မတိုက်ခင်တုန်းကရှိနေတဲ့ကြက်ဥတစ်လုံးရဲ့ဈေးနှုန်းနဲ့နာဂစ်တိုက်ပြီးတဲ့အခါမှာရှိတဲ့ကြက်ဥတစ်လုံးရဲ့ဈေးနှုန်းကွာသွားပါတယ် coffee mix တွေဈေးတက်သွားတယ်ကားခတွေဈေးတက်သွားတယ်နောက်တော့မှကျွန်တော်တို့ရေတန့်ဘူးတွေဈေးတက်သွားတယ်စံတွေဈေးတက်သွားတယ်အဲ့တော့မှတ်မှတ်ရဂျာနယ်တစ်ခုမှပါပြောလဲနာဂစ်ဖြစ်တဲ့အခါမှာတဲ့အောင်မင်္ဂလာအဝေးပြေးကနေစူးလေအထိနော်ဈေးအကြီးဆုံးတက်စီခဆိုပြီးတော့မှနော်လူတစ်ယောက်ကကားငါးစီးတဲ့ခါမှာကြက်3သိန်းနေတာမဟုတ်ဘူးနော်ဝေးကြက်3သိန်းလောက်ပေးရတယ်နောက်ကျွန်တော်တို့ဒီအဲ့ချိန်မှာဆိုရင်ဟာလာလှေရန်နဲ့ဟာလာညီနီကုန်းလောက်ကိုကားခဟာလာဂျားကားတွေတယောက်900လားနော်ကားခတွေအရင်ဈေးတက်တယ်လူတွေကတကယ်တော့မှုန်တိုင်းတိုက်ခိုက်ပြီးတော့မှသူရောကိုရောအားလုံးကဒုက္ခရောက်နေတာပဲဗျာဒုက္ခရောက်နေတဲ့သူအချင်းချင်းရိုင်းပင်းကူညီမဲ့အစားဘာလုပ်ကြလဲစီးပွားရေးသမားတွေကပြည်သူလူထုရဲ့လေဘင်းကိုသူတို့ကညှစ်ပြီးတော့မှနော်သူတို့မတရားစီးပွားရှာတာဖြစ်ပါတယ်အဲ့တော့မမရရဒီသူ့မိုးတွေရိုက်တဲ့သွတ်တန်တစ်ချောင်းက900လားမသိဘူးဈေးတွေတက်သွားတယ်အရင်တော့ကအလေးချိန်နဲ့ရောင်းတဲ့တန်တွေကတစ်ချောင်းချင်းစီကို
ဈေးနှုန်းတတ်မှတ်ပြီးတော့ရောင်းတာရှိတယ်ဒါနာဂစ်မှာကျွန်တော်ကြုံရတဲ့အနေအထားလေးကျွန်တော်ဖော်ပြတာဖြစ်တယ်နောက်မစင်ကြဲတဲ့စီးပွားထဲမှာဘာတွေပါသေးလဲနော်ချက်သားတွေဝက်သားတွေကိုနော်မြောင်းထဲကရေနဲ့ဟာလာရေထိုးတာနော်ရေထိုးပြီးရောင်းတာမသိရင်တော့ဝယ်စားမှာပေါ့သိတဲ့လူအတွက်ကတော့ဒါအော်နှလုံးနာစရာဆက်လက်ခတ်ပဲနော်ဟိုရေထိုးတာနည်းနည်းရေတန့်တန့်လေးနဲ့ထိုးရင်တော့နည်းနည်းလေးလက်ခံလို့ရသေးတယ်အပတကယ်ညောင်းရေကိုချက်သားဝက်သားတွေထဲမှာထိုးထည့်ပြီးရောင်းနေနောက်တချို့ကအမဲသားနီနီရဲရဲလေးဖြစ်နေလို့သဘောမကျလိုက်နေအဲ့ဒါရန်စိမ့်တုတ်ထားတာရန်စိမ့်များတုတ်လေစားသုံးသူရဲ့ကျန်းမာရေးအတွက်အန္တရာယ်ရှိလေခက်တာကစားသုံးသူတွေကလည်းအမဲသားဆိုနီရဲနေမှအမဲသားကလေတက်လက်ပြီးနည်းနည်းလေးအယောင်လေးပြောင်းရင်မစားချင်တော့ဘူးအဲကြောင့်စီးပွားရေးသမားတွေကလည်းအမဲသားအမြဲတမ်းဟာလာအသစ်ချက်ချုပ်ပုံစံမျိုးဖြစ်အောင်ရန်စိမ့်တွေတုတ်ထားတယ်ဒါဥမာကြီးကင်ဆာဖြစ်နိုင်တယ်နောက်ကျွန်တော်တို့ဝက်သားတုတ်ထိုးတွေစားတယ်နော်ငရုတ်စီဒီလူတွေရဲ့ကျန်းမာရေးကိုမထိခိုက်စေနိုင်တဲ့ငရုတ်စီဟာဒီငရုတ်စီဆေးဆိုးဆေးပေါ့အဲ့အနီရောင်ဟာဈေးကြီးပါတယ်လူတွေရဲ့ကျန်းမာရေးကိုမထိခိုက်စေနိုင်တဲ့ငရုတ်စီဆိုးဆေးကိုသုံးမယ်ဆိုရင်ငရုတ်စီသမားတွေအတွက်အမြတ်အစွန်းနည်းပါတယ်ဒါပေမဲ့အဝတ်အစားကိုစိုးတဲ့စိုးဆေးကိုငရုတ်စီမှာစိုးချင်းအဖြစ်ဘာဖြစ်လဲဆိုရင်အမြတ်ဆုံးအများကြီးကျန်ပါဒါပေမဲ့စားသုံးသူအတွက်ကတော့ကြီးမားတဲ့ပြဿနာဖြစ်ပါတယ်ကျွန်တော် Facebook မှာဆိုရင်ငရုတ်စီလုပ်ငန်းတွေလုပ်တာဘယ်လောက်ပြစ်ပတ်လဲကျွန်တော်တို့အသင်းတော်မှာဟာလာဓမ္မဝင်ဆောင်အနေနဲ့အစီခံနေတဲ့ဆရာတယောက်ဆိုရင်သူအမှုတော်ဆောင်မဖြစ်ခင်တုန်းကဒီငရုတ်စီစက်ယုံမှာနော်ပုဂ္ဂလိကငရုတ်စီစက်ယုံမှာအလုပ်လုပ်တာသူငရုတ်စီမစားဘူးသူတော်တော်လေးကိုယွန်းလာဘာလို့လုတ်ပုံလုတ်နီးမတန့်ရှင်းတာသူသိတာ။သူဆိုရင်တော့ငရုတ်စီနဲ့ပတ်သက်လာရင်သူကတော့ခါတီးပဲ။ဒါဆိုအရင်ညစ်ပတ်တယ်။နောက်ကျွန်တော်စမ်းကြောင်းမှာနေတော့ကကျွန်တော်အပေါ်ထက်တိုက်ခန်းမှာနေတဲ့တက္ကသိုလ်ကဆရာမတစ်ယောက်ရှိတယ်။သူကဒီဒေါက်တာဘွဲ့အတွက်ငပိနဲ့ပတ်သက်ပြီးတော့မှသူကသူတည်တနာပြုတယ်။သူ့ရဲ့ပြန်ပြောပြချက်အရာပေါ့ကျွန်တော်ဗာကြားရလဲဆိုရင်မြန်မာပြည်မှာရှိသမျှငပိတွေကိုတဲ့ research လုပ်တဲ့အခါမှာတကက်ယောဂပိုးမွားတွေနော်ငပိထဲမှာဝမ်းကိုက်ပိုးတို့အများကြီးပဲတော့မတန့်ရှင်းဘူးဆိုတာသူပြောချင်တာနော်တန့်ရှင်းတဲ့ငပိဆိုတာကိုယ်တိုင်ကိုယ်အိမ်မှာကိုယ့်ဘက်ကိုလုံးမှာပဲတန့်ရှင်းပါတဲ့ဝယ်စားတဲ့ဟာအားလုံးနီးပါးလောက်ကနော်ယောဂပိုးမွားတွေတွေ့ရတယ်နောက်ခုနောက်ပိုင်းမှာဆိုကျွန်တော်တို့ဗာတွေ့ရလဲကျွန်တော်ငငယ်တုန်းကဆိုစိုးစကားတောင်ရှိရလေဟာလဲငပိနဲ့လောက်ဆိုတာနော်ငပိနဲ့လောက်ရွှေနဲ့ကြောက်ပေါ့ငပိမှန်ရင်လောက်ရှိရမယ်အခုနောက်ပိုင်းငပိတွေကလောက်မရှိတော့အခုနောက်ပိုင်းငပိတွေမှာရင်ကောင်မနာတော့ဘူးဘာလို့လဲရင်ကောင်တွေလာမှာကြောက်တဲ့အတွက်ကြောင့်လောက်တက်မှာကြောက်တဲ့အတွက်ကြောင့်ဒီလုပ်ငန်းလုပ်တဲ့လူတွေကသူတို့ဘယ်လိုခေါ်မလဲရင်ကောင်မလာတဲ့ဆေးတွေပေါ့ဗျာသူတို့ဖြန်းတဲ့အခါမှာမလာတော့ဘူးနော်ကျွန်တော်ပြောချင်တာကဒီအရာကစားသုံးသူတွေရဲ့ကျန်းမာရေးကိုထိခိုက်နိုင်တယ်။နော်အသီးရွက်တွေမညှိုးနွမ်းသွားအောင်ဆေးတွေဖြန်းတယ်။နော်အဲ့ဆေးတွေကလည်းရေစင်အောင်မဆေးဘူးဆိုရင်စားသုံးတဲ့သူကိုကျန်းမာရေးဖြစ်နိုင်တယ်။ညစ်တွေကိုအယောင်ဆိုးတယ်ပဇွန်တွေကိုအယောင်ဆိုးတယ်။ပြောမယ်ဆိုရင်ကျွန်တော်ပတ်ဝန်းကျင်မှာရှိတဲ့နော်စားသုံးကုန်ပစ္စည်းတွေအားလုံးလိုမှာပြဿနာရှိတယ်နော်အားလုံးတော့ကျွန်တော်မဆိုလို့အများစုပေါ့ဗျာဘာလို့လဲဆိုရင်ရိုးသားသားစီးပွားရှာရင်အမြတ်အစွန်းနည်းနိုင်တဲ့အတွက်ကြောင့်စီးပွားရေးသမားတွေကဝိသမလောဘတက်ပြီးတော့မှမတရားတဲ့စီးပွားကိုသူတို့ရှာကြတာဖြစ်ပါတယ်နော်ကျွန်တော်တို့ကြက်ရောင်းတဲ့သူတွေကျွန်တော်အတိတ်ကာလတုန်းကငယ်စဉ်ကာလမှာညင်ဘူးကြားဘူးတဲ့ကြက်တွေကိုဒိုင်မှာသွားမသွင်းခင်ဘာလုပ်လဲကြက်တွေကိုအစာကျွေးတဲ့အခါမှာဒီစကားနဲ့ချထားတဲ့ဒီဘာခေါ်မလဲကြောက်စရစ်ခဲတေးမုံလေးတွေကိုနော်သူတို့ကငချောက်တွေဘာတွေနဲ့ပေါ့ဗျာတော့ညှိနှမ်းရှိတဲ့ဟာတွေနဲ့ခရုမှုတ်တွေနဲ့ရောနေပြီးကြက်တွေကိုကျွေးတယ်ကြက်တွေကလည်းငချောက်နှံခရုနှံရတဲ့အခါမှာဒါတွေအားလုံးကိုငချောက်တွေခရုတွေထင်ပြီးအတကုံစားတယ်
ကြက်တကောင်ရဲ့အစာအိမ်ကဒီကြောက်စရစ်ခဲတေးသေးလေးတွေနဲ့နည်းနည်းနော်အလေးချိန်မဟုတ်ဘူးကြက်တိုင်ကိုယူသွားတယ်နော်အစာအိမ်ထဲမှာကြောက်စရစ်တွေစားထားတဲ့ချက်တွေကိုရောင်းတယ်ဗျပိတ်တဲ့ချိန်နဲ့ဝယ်တဲ့သူကလည်းဝယ်တာပဲသိမှမသိတာဒါပေမဲ့ကျွန်တော်မြင်ပါတယ် तू ပတ်စံပေးပြီးဝယ်လိုက်တာကကြက်သားလဲပါတယ်လို့ကြက်အစာအိမ်ထဲကနောက်ပိုင်းကျရင်လွတ်ပစ်လိုက်ရမယ်ကြောက်စရစ်ခဲတေးသေးလေးတွေလည်းပါသွားတာဖြစ်တယ်ဆိုတော့ယုံကြည်သူတွေအနေနဲ့လည်းဒီစဉ်းစားမယ်နော်စီးပွားရေးလုပ်ငန်းမှာရှိတဲ့ယုံကြည်သူတွေအနေနဲ့ကျန်းစာကဖော်ပြတဲ့အတိုင်းမတရားသောစီးပွားကိုမရှာမိဖို့အမတန်မှအရေးကြီးပါတယ်ယုံကြည်သူတွေကဟာလာဈေးဆိုင်တွေဖွင့်ထားရင်လေတက်တန်းကုန်နေတဲ့ဈေးတွေကိုညာပြီးမရောက်ပါနဲ့နော်ဒီဘူးချင်းပြီးတော့ဗျာတက်တန်းကုန်တဲ့ဘူးတွေကဈေးတွေကိုတက်တန်းကြံသေးတဲ့ဈေးအခွန်ရှိတဲ့ဘူးထဲမှာထည့်ပြီးတော့မှဟာလာဈေးလာဝယ်တဲ့သူတွေကိုမလဲစားမိပါစေနဲ့အုတ်သေးကြောက်ရောင်းဝယ်ရေးမှာလုပ်တဲ့ယုံကြည်သူတွေရှိမယ်ဆိုရင်လေဟာလာဘီလတ်မြေနဲ့တခြားအမုံတွေကိုရောပြီးတော့လာဝယ်တဲ့ customer တွေကိုဟာလာမလဲစားပါနဲ့ဒါပြောချင်တာဖယားသခင်မနစ်သက်တဲ့အမှုဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ပြောပြချင်ပါတယ်ကျွန်တော်ကိုးကွယ်တဲ့ဖယားဟာမမှန်မကန်တဲ့နီလန်းမယိုးမသားတဲ့နီလန်းဖောက်တယ်ကိုမလေးမစားတဲ့နီလန်းအနိုင်ကျင့်ရှင်တဲ့နီလန်းနဲ့စီးပွားရှာတာကိုမနစ်သက်ဘူးလက်မခံဘူးအတိမတ်မပြုတ်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်အသေးစိတ်ဖတ်ချင်တယ်ဆိုရင်တုတ်တန်ကျမ်းအခန်းကြီး20အပိုက်ငယ်30နဲ့အပိုက်ငယ်23နော်ဒီကျမ်းစာသင်တန်းပြီးတဲ့အခါမှာမိမိဘာသာမိမိလေ့လာဖို့ကျွန်တော်ကြံ့ညွှန်ပေးချင်တယ်နောက်တရားဟောကျမ်းအခန်းကြီး25အပိုက်ငယ်73ကနေ16ဝိပ္ပယကျမ်းအခန်းကြီး19အပိုက်ငယ်35ကနေ39ပြီးရင်ကျွန်တော်တို့အာမုတ်အနာဂတိကျမ်းအခန်းကြီး8အပိုက်ငယ်4ကနေ6မှာဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့အကျေတဝင့်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်တမန်ကျမ်းစာထဲမှာဖော်ပြထားတဲ့ဟောရှေစနစ်ထဲကအစ်သေလလူမျိုးတွေဟာစီးပွားရေးမှာမရိုးသားဘူးဒီစီးပွားရေးမှာမရိုးသားတဲ့ကိစ္စဟာဒီတမန်ကျမ်းစာကိုရေးသားနေတဲ့ခေတ်ကာလမှာရှိတဲ့သူတွေပဲကျင့်သုံးခဲ့တဲ့အမှုရာမှုပဲနဲ့21ရာစုမှာရှိတဲ့နော်တန်ပေါင်း9000သောလောကသားတွေပဲဖြစ်ဖြစ်အဲ့တန်ပေါင်း9000ထဲမှာပါဝင်တဲ့ဘောင်ကဲယုံကြည်သူတွေဒီပင်လေကျူးလွန်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ယုံကြည်သူတူဦးအနေနဲ့ဥပဒေနဲ့မလွတ်ကင်းတဲ့မွေးစေးပွားရောင်းတာတို့ဥပဒေနဲ့မလွတ်ကင်းတဲ့နော်လက်နဲ့အယောင်းဝယ်လုပ်တာတို့ဒီလုပ်ငန်းမျိုးတွေမလုပ်ဖို့အမတန်မှအရေးကြီးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒီအရာတွေကိုလုပ်လို့မိတ်ဆွေချမ်းသာတယ်ဆိုရင်လေအဲ့ဒါကဝမ်းနေခြင်းနဲ့ရောထွေးတဲ့စီးစိမ်ကောင်းကြီးပဲဖြစ်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဖယားသခင်ပေးသောကောင်းကြီးမင်္ဂလာမှန်ရင်ဘယ်တော့မှဝမ်းနေခြင်းနဲ့မရောပါဖယားပေးသောကောင်းကြီးမဟုတ်ရင်တော့ရုပ်ပိုင်းဆိုင်ရာအရာတော့ဟာလာအားရစရာကောင်းတဲ့ဝင်ငွေတွေကိုမှရှိနေပြီပဲမကြခင်မှာအဲ့ဒီကောင်းကြီးမင်္ဂလာလို့ကျွန်တော်ဘာသာကျွန်တော်တို့ခေါင်းစဉ်တက်ထားတဲ့ရုပ်ဝတ္ထုပိုင်းဆိုင်ရာကြောဝချမ်းသာမှုရဲ့နောက်မှာငိုကြွေးခြင်းညီတန်းခြင်းเนาะကျွန်တော်တို့စိတ်သက်ကြခြင်းအာရော့ခြင်းဆိုတဲ့အနှုတ်သဘောဆောင်တဲ့ဝမ်းနေခြင်းအမှုရာတွေဟာအရေးပါမှာလိုက်ပါလာမယ်ဆိုတာကိုကျွန်တော်နှုတ်ကတော်အားဖြင့်သတိပေးဖော်ပြခြင်းပါတယ်ဒါကြောင့်ယုံကြည်သူအနေနဲ့ဖယားသခင်မနစ်သက်နဲ့နှုတ်ကတော်နဲ့မညီညွတ်တဲ့စီးပွားရေးလုပ်ငန်းတွေမလုပ်ဖို့အတွက်ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်မြောက်ဥက္ကလာမှာနောက်တစ်ခုမှာသင်းအုပ်ဆရာအနေနဲ့အစီခိုင်းနဲ့မြောက်ဥက္ကလာမှာကျွန်တော်တွဲပက်ပြီးတော့မှသင်းအုပ်ဆရာအနေနဲ့ကျွန်တော်အစီခံတဲ့အခါမှာအခုတော့ဘုံတော်ဝင်စားသွားတဲ့ကျွန်တော်ရဲ့အသင်းသူတယောက်ရှိခဲ့ဘူးပါတယ်သူဟာတောက်ဖွားဆရာမတယောက်ဖြစ်တယ်သူရက်ကွက်ထဲမှာသူမွေးထားတဲ့ကလေးတွေကမနှင်းမနှောပဲเนาะကျွန်တော်ထင်တယ်ယာကနန်းပြတချို့ဆိုရင်သူမွေးတဲ့ကလေးကတော့ကလေးပြန်မွေးပြီသူဒီတမန်အာဇီဝကြကြကလေးမွေးတဲ့အလုပ်ကိုလည်းလုပ်ပေးသလိုတစ်ဖက်ကနေလည်းဂျားပေါက်ဝင်ငွေရဖို့အတွက်ဘာလဲလုပ်လဲဆိုရင်ကိုဝင်ဖြတ်ချပေးတဲ့အလုပ်ကိုလည်းသူကလုပ်တာဖြစ်ပါတယ်သူ့ရဲ့အပြောအရဆိုရင်တမန်ကလေးမွေးလို့ရတဲ့ငွေကြေးထက်ကိုဝင်ဖြတ်ချပေးလို့ရတဲ့ငွေကြေးဟာများပါတယ်ဒါပေမဲ့ तू ကဲတင်ချင်းသဘောပေါက်ပြီးတမာတရားသိပြီးတဲ့နောက်ပိုင်းမှာတော့ तू ကျွန်တော်အရှိမဘာဝင်ခံလဲဆိုရင်ကျမကိုဝင်ဖြတ်ချပေးတဲ့အလုပ်ကိုကျမမလုပ်တော့ဘူး
နော်သူ့စီမှာဟိုတနင်္သာရီတိုင်းကျွန်းစုမြို့နယ်ကနေရန်ကုန်မှာကျောင်းလာတက်တဲ့မြေးတွေအများကြီးပါသူ့အိမ်မှာကလေးတွေနဲတာမဟုတ်ဘူးငွေကြေးကြက်တဲပါတယ်ငွေကြေးကြက်တဲတဲ့ထွက်ပေါက်အနေနဲ့ဒီကိစ္စဝင်ငွေရတဲ့ကိစ္စ तू လုပ်လို့ရတယ်ဒါပေမဲ့ तू မလုပ်တော့ဘူးဖယားကိုမသိခင်တော့လုပ်တယ်ဖယားကိုသိတဲ့နေ့မှာ तू ဒါကိုလက်လွတ်လိုက်တယ်တမာအာဇီဝကြကြ तू အသက်မွေးတယ်အသက်သေဆုံးတဲ့အချိန်ထိပေါ့ဒါကျွန်တော်ဒီနေ့ဖော်ပြပေးချင်တာပါလေယုံကြည်သူတွေမစင်ကြဲတဲ့စီးပွားမလုပ်ပါနဲ့နော်လောင်ကစားလေချဲတွေထီတွေကိုကိုယ်တိုင်ထိုးဖို့လည်းမဟုတ်သလိုဒိုင်အနေနဲ့ရောင်းတာလေယုံကြည်သူတယောက်အနေနဲ့လုပ်ဖို့မသင့်တော်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်တချို့နေရာတွေမှာယုံကြည်သူချဲထိုးတယ်ကျွန်တော်သင်အောင်ဆရာမသိဘူးသင်အောင်ဆရာကတရားဟောတယ်ဒါလည်းမြောက်ကလာမှာဖြစ်ခဲ့တဲ့အဖြစ်ဖြစ်ပါစောစောကကျွန်တော်ပြောတဲ့နေရာမှာပဲကျွန်တော်ကတရားဟောနေတယ်အဲ့မှာလီလီနည်းနည်းတိုက်တယ်လီလီနဲ့တိုက်တော့သူတို့အိမ်မှာရှိတဲ့စင်ပေါ်ကနော်ယုံကြည်သူတွေထိုးထားတဲ့ချဲလက်မှတ်လေးကလွင့်ကသင်အောင်ဆရာဖြစ်တဲ့ကျွန်တော်ရဲ့ကျန်းစာအုပ်နားမှာကြာလာတယ်ကြည့်လိုက်တော့မောင်ဘဒူဘယ်နှကြက်ပေါ့ဗျာအငွေ့စာကောင်းတယ်နော်တော့ဒါကိုကြည့်ချင်အဖြစ်ယုံကြည်သူတွေလည်းတစ်ခါကြာရင်လောကသားတွေလုတ်တဲ့ဖျားမနစ်သက်တဲ့နှုတ်ကပတ်တော်နဲ့ဆန့်ကျင်တဲ့အရာတွေကိုလုပ်နေတယ်ဆိုတာကျွန်တော်တို့ဒီနေ့တွေ့ရတာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေတို့ဒီကနေကျွန်တော်ပြောချင်တယ်ယုံကြည်သူမှန်ရင်စီးပွားရေးလုပ်ငန်းကိုတကယ်ပဲရိုးရိုးသားသားဖြူဖြူစင်စင်နဲ့လုပ်ပါလို့ကျွန်တော်နှုတ်ကပတ်တော်ပေါ်မှာအခြေခံပြီးတိုက်တွန်းချင်ပါတယ်မိသွေးရောင်းရင်လည်းအလေးချိန်မှန်ပါစေနော်အုတ်သေးကြောက်ရောင်းရင်လည်းဟာလာပစ္စည်းအမျိုးအစားပေးတဲ့ဈေးနှုန်းနဲ့ဟာလာကစတမာရရမယ့်ပစ္စည်းအမျိုးအစားမှန်ကန်ပါစေစေဝါပစ္စည်းတွေရောင်းမယ်ဆိုရင်လည်းဟာလာသူတို့ပေးတဲ့ဈေးနှုန်းနဲ့ကိုပေးလိုက်တဲ့စေဝါပစ္စည်းမှန်ကန်ပါစေနော်ကျွန်တော်တို့ယုံကြည်သူဖြစ်တဲ့အတွက်ကြောင့်မယုံကြည်သူတွေကရောင်းဝယ်ဖောက်ကားမှုမှာဟာလာမသိတဲ့ဥတုတူအတ္တတတွေကိုဟာလာဘယ်လိုခေါ်မလဲလှည့်စားပြီးစီးပွားရှာတယ်လို့ကျွန်တော်တို့မလုပ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်မိတ်ဆွေရဲ့ရိုးသားတဲ့စီးပွားရေးလုပ်ငန်းစင်ကြဲတဲ့စီးပွားရေးလုပ်ငန်းကိုဘုရားသခင်ကမစင်ကြဲတဲ့နီလန်းနဲ့ဟာလာဝင်ငွေရှာတာထက်မကကောင်းကြီးပေးလို့ရတယ်ကြွယ်ဝချင်းဥစ္စာဒနာတွေနဲ့ပြည့်စုံအောင်လုပ်ပေးလို့ရတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဒါကြောင့်ဣသရေလလူမျိုးတွေဒုတိယလက်မလျှော့ဘဲနဲ့လုပ်နေတဲ့အမှားဟာလားသို့သောအမှုကတော့စီးပွားရေး၌မယိုးသားတာဖြစ်ပါတယ်ကဲတတိယကတော့သူတို့ဘာလုပ်လဲဆိုရင်မာနကြီးခြင်းနောက်တစ်မျိုးပြောမယ်ဆိုရင်မာနနဲ့ရစ်မှုခြင်းဟောရှင်နာဂတိကျမ်းအခန်းကြီး7အပိုက်ငယ်8မှာအဲ့ဒါကိုကျွန်တော်ဖော်ပြချင်တယ်စောစောကကျမ်းပိုက်နဲ့ကျွန်တော်ပြန်ချိတ်ဆက်ပြီးပြောမယ်ဆိုရင်မစင်ကြဲတဲ့စီးပွားကိုရှာတဲ့အတွက်ကြောင့်ကျွန်တော်ထင်တယ်ကောင်းကြီးကိုဖြတ်လန်းနဲ့ရှာတဲ့အတွက်ကြောင့်သူတို့ဝင်ငွေရပါလိမ့်မယ်အစ္စရေးလူမျိုးတွေကနော်အကြီးကျယ်ချမ်းသာလိမ့်မယ်ရုပ်ပိုင်းဆိုင်ရာချမ်းသာမှုနဲ့အတူဘာပါလာလဲဆိုရင်မာနအောင်မြင်မှုတို့ကြော်ကြားမှုတို့နော်အောင်မြင်မှုတို့ကြော်ကြားမှုတို့ကြွယ်ဝမှုတို့ရဲ့နောက်မှာအမြဲတမ်းအရေးပမာလိုက်ပါလာတတ်တဲ့အရာကတော့မာနဖြစ်ပါတယ်နေဘုကနေစာဘာလို့လူစင်စစ်ကနေနွားကဲ့သို့မျက်စားရလဲမာနကြောင့်ဖြစ်ပါတယ်ယူဒရှင်မြန်အောစီဘာလို့နှစ်ဖူးမှာနူနာဆွဲလဲမာနကြောင့်ဖြစ်ပါတယ်ဖာရိရှဲဘာလို့ဗိမာန်တော်မှာလာရတာနဲ့အပြစ်မပြေလဲမာနကြောင့်ဖြစ်ပါတယ်မာနအရန်ကြောက်စရာကောင်းပါတယ်မာနကြီးအောင်မာနမှာကျွန်တော်ရင်မှုအောင်လုပ်တဲ့အရာတွေကကျွန်တော်တို့ရဲ့အောင်မြင်မှုမိတ်ဆွေနဲ့ကျွန်တော်တို့ရဲ့ကြော်ကြားမှုမိတ်ဆွေနဲ့ကျွန်တော်တို့ရဲ့ကြွယ်ဝမှုတွေကြောင့်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတယ်စောစောကမစင်ကြဲတဲ့မယိုးသားတဲ့စီးပွားရေးလုပ်ပြီးတော့မှဣသရေလလူမျိုးတွေကကြွယ်ဝချမ်းသာလာတဲ့အခါမှာသူတို့ဘာစကားပြောလာလဲတို့ရာတွင်တွေ့နော်စီအဲ့ဒီအပိုက်ငယ်9မှာဆိုရင်သူသည်ကုံတယ်ဖြစ်၏နော်စင်လဲသောချိန်ခွင်ကိုကင်တက်၏သူတစ်ပါးကိုညှင်းဆဲခြင်းကအလိုရှိ၏ဒါနဲ့မပြီးသွားဘူးတို့ရာတွင်အေဖရင်ကငါသည်ရတတ်၏ဘန္တာကိုတူထားပြီးကြိုးစားသမျှတို့၌အပြစ်မပါဘဲလွန်ကျူးခြင်းကိုရှာ၍မတွေ့ရာဟုဆိုလိမ့်မည်
ငါတို့အပြစ်မရှိဘူးငါတို့အပြစ်မရှိဘူးငါတို့ချမ်းသာနေပြီငွေကြေးတွေဘဏ္ဍာတွေစုဆောင်းနိုင်ပြီငါတို့စီးပွားရှာထားတဲ့အရာတွေကမယိုးသားတာအပြစ်တင်စရာကောင်းတာတခုမှမရှိဘူးပြောင်းလိန်ပြောင်းစားလို့ပဲပြောမလားနော်အပြစ်ကိုအပြစ်မှန်မသိဘဲနဲ့လုပ်နေတာလဲဖြစ်နိုင်တယ်လို့အပြစ်မှန်သိသိကြီးနဲ့လဲအပြစ်မှာသူတို့ပျော်မွေ့တာလဲဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ဒါကြောင့်လူတွေတော်တော်များများကဘာဖြစ်လာလဲဖျားသခင်မနစ်သက်မလိုလားတဲ့နီလန်းနဲ့ရုပ်ပိုင်းဆိုင်ရာကောင်းကြီးတွေကိုစုဆောင်းလာပြီးတဲ့နောက်ပိုင်းမှာဘာဖြစ်လာဆိုရင်မာမာနထောင်လွှားလာတာဖြစ်ပါတယ်တချို့ကဘာတွေဘယ်လိုထင်တတ်လဲမစင်ကြဲတဲ့စီးပွားရှာမယ်ကွာဒါပေမဲ့အပြစ်ပြေဖို့အတွက်အသင်းတော်မှာဆယ်ဖို့တဖို့လာထည့်မယ်အဲ့မျိုးမလုပ်ဖို့ကျွန်တော်တိုက်တွန်းချင်ပါအဲ့ဒါမလုပ်ပါနဲ့ကောင်းကြီးဖြစ်မှာမဟုတ်ဘူးမိတ်ဆွေမစင်ကြဲတဲ့စီးပွားနဲ့ရှာထားသောအရာတွေကိုအသင်းတော်မှာလာထည့်ရင်အသင်းတော်ကတော့မသိဘဲနဲ့လက်ခံပြီးလိမ့်မယ်ဒါပေမဲ့ထည့်သောမိတ်ဆွေအတွက်ကောင်းကြီးမဖြစ်နိုင်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်မစင်ကြဲတဲ့စီးပွားနဲ့လာထည့်တယ်ဆိုရင်လည်းအသင်းတော်ကဘာလုပ်ဖို့လိုလဲဆိုရင်သိတယ်ဆိုရင်တော့သင်းဥဆရာမအစသင်းထောင်လူကြီးတွေကအဲ့ညီကိုအဲ့ညီအမကိုတိတိချာချာနှုတ်ကပတ်တော်နဲ့ထောက်ပြပြီးတော့မှတတိပေးဖို့လိုတယ်တတိပေးဖို့လိုတယ်တတိမပေးခင်မှာလည်းတတိပေးတဲ့အခါမှာထိရောက်မှုရှိစေဖို့အတွက်ကြိုတင်ဆုတောင်းထားဖို့လိုတယ်ဆုတောင်းထားဖို့လိုတယ်ဒါကြောင့်ဒီငါတီရတက်ဤဘန္တာတူထားပြီလို့ပြောဆိုမှုကဒီမာန၌ယဉ်မှုတဲ့အတန်ပေါ့မာန၌ယဉ်မှုတဲ့ပြောဖို့ဆိုမှုဖြစ်တယ်ဒီပြောဆိုမှုပုံစံမျိုးကိုဗမာလဲတွေ့ရလဲဆိုရင်ဗျာဒိတ်ကျမ်းအခန်းကြီး3ပိုက်ငယ်7ခွန်မှာအသင်းတော်9ပါးထဲကနောက်ဆုံးသောအသင်းတော်ဖြစ်တဲ့လောဒကိမြို့၌ရှိတဲ့အသင်းတော်လဲပြောခဲ့ဘူးတာဖြစ်ပါတယ်ဗျာဒိတ်3ခွန်ကိုကျွန်တော်ဖတ်ပြချင်တယ်ဗျာဒိတ်3ခွန်လောဒကိမြို့၌ရှိတဲ့အသင်းတော်လဲဘာပြောလဲသင်ကလေငါသည်ဥစ္စာရတတ်ဤဗန္တာများကိုစီးပူးပြီးတစုံတစ်ခုကိုမျှမလိုဟုပြောဆို၍ကိုယ်တိုင်ပင်ပန်းခြင်းတနာပွေဖြစ်ခြင်းဆင်းရဲခြင်းမျက်စိကန်းခြင်းအဝတ်အချီးစီးရှိခြင်းဖြစ်သည်ကိုမသိပါတကားဗျာဒိတ်ယောဟန်ဗျာဒိတ်ကျမ်းကိုရေးနေတဲ့အချိန်ကာလမှာရှိတဲ့လောဒကိမြို့မှာရှိတဲ့မြို့သူမြို့သားတွေဟာနော်ဒီလောဒကိအသင်းတော်မှာရှိတဲ့ခရိယန်များအပါအဝင်လောဒကိမြို့မှာရှိတဲ့သူတွေဟာငွေရေးချေးရေးအရာအယံကိုအစဉ်ပြေတဲ့သူတွေကြွယ်ဝချမ်းသာတဲ့သူတွေဖြစ်ပါတယ်နောက်ခံသမိုင်းအရာဆိုရင်တို့မှာစေတက္ကသိုလ်တွေရှိတယ်ဒီခေတ်နဲ့ဆိုစေးချောင်းပေါ့စေးချောင်းတွေရှိတယ်အထည်ချုပ်စက်ရုံတွေရှိတယ်နော်တကက်အရေးချင်းမီတဲ့ရွှေကိုထုတ်တဲ့ရွှေစင်ကိုထုတ်တဲ့ဗဒိန်လုပ်ငန်းတွေရှိတယ်နောက်ဘန်စနစ်အဲ့ AD 95 100လောက်ကတည်းကတို့မြို့မှာဘန်စနစ်ထွန်းကားနေပြီတနေရာသွားရင်ပတ်စံတွေတည်သွားဆရာမလိုဘူးဗျာချက်လက်မှတ်လို့အထောက်ထားစာရွက်နဲ့တည်ပြီးဟိုမှာပတ်စံပြန်ထုတ်လို့ရတယ်ဒါမျိုးစနစ်တွေပေါ်နေပြီနောက်ကာလနာယောဂတစ်ခုဖြစ်တဲ့မျက်စိနာယောဂကိုကာတတ်နိုင်တဲ့မျက်စင်းဆေးပေါ်နေပြီနောက်ဒီခေတ်မှာမှဟာလာအိမ်တွေမှာရေပူရေအေးဟာလာစနစ်ပေါ်တာမဟုတ်ဘူးအဲ့ခေတ်ကလေးကဣသေလလူမျိုးတွေစီမှာဘာရှိနေပြီလဲဆိုရင်ဒီလောဒကိမြို့မှာဘာရှိနေပြီလဲဆိုရင်ရေပူရေအေးစနစ်ကောလောသဲမြို့ကရေတန့်သူတို့တွဲယူတယ်ဟေရပေါ်ရီမြို့ကရေပူသူတို့တွဲယူတယ်သူတို့အိမ်တွေမှာဟာလာရေဘားဖွင့်လိုက်တာနဲ့ရေပူလိုချင်လားရေအေးလိုချင်လားအဆင်ပြေနေတယ်အဲ့လိုမျိုးရုပ်ပိုင်းဆိုင်ရာတင့်တောင့်တင့်တယ်ဖြစ်လာတဲ့အခါမှာလောဒကိမြို့သားတွေကဘာပြောလာလဲနော်သူတို့ပြောတဲ့စကားငါသည်ဥစ္စာရတ္တဤဗန္တာများကိုစီးပူးပြီးတစုံတစ်ခုမျှမလိုဥစ္စာရတ္တဤဗန္တာများကိုစီးပူးပြီးအထိပြောတာတော့လက်ခံလို့ရသေးတယ်တစုံတစ်ခုမျှမလိုလို့ပြောတာတော့အံ့ဩစရာကောင်းတယ်အဲ့တစုံတစ်ခုမှမလိုဆိုတဲ့အထဲမှာသူတို့ကိုဖန်ဆင်းတဲ့ဖျားကိုယ်တိုင်ပါသွားတာဟာကြီးမားတဲ့ပြဿနာဖြစ်ပါတယ်ဒါကြောင့်ရုပ်ပိုင်းဆိုင်ရာမှာအရာရာအဆင်ပြေတဲ့တိုင်းနိုင်ငံတွေမှာနေတဲ့ယုံကြည်သူတွေကဆူတောင်းစရာလည်းမလိုတော့ဘူးကျေးဇူးတော်ချီးမွမ်းဖို့လည်းသူတို့မလိုတော့တဲ့အနေထားဖြစ်လာတာကျွန်တော်မြောက်များစွာတွေ့ရတယ်ဆူတောင်းချက်ရှိလားပြောရင်ဆူတောင်းစရာမရှိတော့ဘူးကျေးဇူးတော်ချီးမွမ်းစရာမရှိတော့ဘူးဘာလို့လဲအရာရာအဆင်ပြေတယ်အရာရာအဆင်ပြေတယ်ဆိုတော့
ဒါကြောင့်ကျွန်တော်ဒီနေ့ပြောမယ်ဣသရေလလူမျိုးတွေဒီအစိုးကိုလက်မလျှော့ဘူးဖြစ်မာနကြီးနေတယ်မာနကြီးနေတယ်တော်လဲစပင်ကောင်းပေါ့နော်မဟုတ်တဲ့အရာပေါ်မှာကိုအထင်ကြီးပြီးတော့မှသူတို့မာနကြီးနေတယ်မစင်ကြယ်တဲ့စီးပွားနဲ့ရလာတဲ့ကြွားချမ်းသာမှုပေါ်မှာမာနကြီးနေတယ်မာနကြီးနေတယ်ဖခင်သခင်ရှုထောက်ကကြည့်မယ်ဆိုတော့အထင်ကြီးစရာတစ်စက်မှမရှိပါဝမ်းနဲ့ချင်းနဲ့ရောနေတဲ့ကောင်းကြီးကိုသူတို့ကဖျားပေးတဲ့ကောင်းကြီးလို့ထင်အောင်ထင်မှားဖြစ်ပြီးဘာဖြစ်နေလဲမာနကြီးနေတယ်မာနကြီးနေတယ်တော့တရားဟောကျမ်းခန်းကြီး10ပိုင်းငယ်17ကနေ19မှာလဲအစ္စရေးလူမျိုးတွေကိုဘုရားရှင်ပြောပါတယ်နော်မင်းတို့ခါနန်ပြည်ထဲရောက်တဲ့အခါမှာဘုရားသခင်ရဲ့မဆာမှုအဖြစ်တင့်တောင်တင့်တယ်မင်းတို့နေထိုင်ရတဲ့အခါမှာမင်းတို့မဆိုင်တဲ့ဥယျာဉ်ကအသီးတွေကိုစားရမယ်မင်းတို့မဆောက်တဲ့အိမ်ပေါ်မှာတက်နေရမယ်မင်းတို့မတူတဲ့ရေတွင်းထဲကရေကိုတောက်ရမယ်မင်းတို့ကြွယ်ဝချမ်းသာနဲ့နေတဲ့အခါမှာဒီကောင်းကြီးတွေကိုငါလက်နဲ့ရတယ်ဆိုပြီးတော့မှဖျားကိုမေ့လျော့ခြင်းအပြစ်ကိုတတိနဲ့ရှောင်ပါဆိုပြီးတော့မှမောရှေအားဖြင့်ဘုရားရှင်ကအစ္စရေးလူမျိုးတွေကိုတရားဟောရာကျမ်းခန်းကြီး10အပိုက်ငယ်17ကနေ19အတွင်းမှာလဲပြင်းထန်ကြိုတင်တတိပေးတယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ဣသရေလလူမျိုးတွေဟောရှေနဂတိကျမ်းခန်းကြီး7မှာတတိယမြောက်နော်လက်မလျှော့ဘဲနဲ့ပုံမှန်ပဲပြောမလားဇွဲရှိပဲပြောမလားနေ့စဉ်ပဲပြောမလားသူတို့ကျူးလွန်နေတဲ့စိုးသွမ်းမှုတစ်ခုကတော့မာန၌ရစ်မှုခြင်းမာနကြီးခြင်းဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ကပညာကြောင့်မာနကြီးနေလားဥစ္စာကြောင့်မာနကြီးနေလားငယ်ကုန်ကြောင့်မာနကြီးနေလားဝင်ငွေကြောင့်မာနကြီးနေလားကိုယ့်ရဲ့လက်သက်တိကြောင့်နှုတ်သက်တိကြောင့်မာနကြီးနေလားကိုယ့်ရဲ့ကြော်ကြားမှုကြောင့်မာနကြီးနေလားကိုယ့်ရဲ့မိဘရဲ့ကြောထောက်နောက်ခံ background ကြောင့်မာနကြီးနေလားကိုယ့်ရဲ့ယာဒူးဂုံတရက်ကြောင့်မာနကြီးနေလားဒီနေ့ကျွန်တော်ပြောမယ်မာနမှန်သမျှကိုဘုရားသခင်ရိုက်ချိုးလို့ရတယ်ဆိုတာမိတ်ဆွေဘယ်တော့မှမမေးပါနဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားဟာမာနကြီးတဲ့သူတွေကိုနှိတ်ချလေးရှိပြီးနှိတ်ချသောသူများကိုချီးမြှောက်တတ်တဲ့ပုဂ္ဂိုလ်တော်များဖြစ်ပါတယ်ဘုရားရှင်နာမတာရေးပုံကြီးပါစေဒါကြောင့်ကျွန်တော်တို့ဒီဟလာဘုရားသခင်ပေးတဲ့ကောင်းကြီးတွေကိုခံစားလာတဲ့အခါမှာကောင်းကြီးပေးတဲ့ဘုရားကိုကျေးဇူးတင်ခြင်းအဖြစ်ကျွန်တော်တို့နေ့စဉ်အသက်တာမှာနှိတ်ချကြရအောင်ဘုရားပေးတဲ့ကောင်းကြီးနဲ့ဘုရားကိုမေ့တဲ့သူတွေဘုရားပေးတဲ့ကောင်းကြီးနဲ့ဘုရားကိုပြန်ပြီးတော့မှမထီမဲ့မြင်ပြုတဲ့သူတွေမဖြစ်စေဖို့ရန်ကျွန်တော်နှုတ်ကပတ်တော်အဖြစ်ဖော်ပြပေးခြင်းပါတယ်ကဲနောက်ကြည့်အောင်နောက်ထပ်ဣသရေလလူမျိုးတွေလုပ်တဲ့နောက်ထပ်ဟလာလက်မလျှော့တဲ့အစိုးတစ်ခုကဘာလဲဆိုရင်ဖယားသခင်စေလွတ်သော prophet တို့ဤစကားကိုနားမထောင်ခြင်းဖြစ်ပါတယ်ဖယားသခင်စေလွတ်သော prophet တို့ဤစကားကိုနားမထောင်ခြင်းကျွန်တော်ကျမ်းစာဖတ်ပြခြင်းပါတယ်ကျမ်းစာကိုကျွန်တော်အတူတူပါကြည့်ဖို့ဖြစ်ပါတယ်ဟောရှေနဂတိကျမ်းခန်းကြီး7အပိုက်ငယ်10ကိုကျွန်တော်ဖတ်ပြမယ်10ပြီး73ပေါ့ဟောရှေ7:10အဲ့7:10မှာဘလို့ဖော်ပြလဲဆိုရင် sorry 10မှာနော်ငါသည် prophet တို့၌ဗျာဒိတ်ပေးပြီများစွာသောယူပါယုံကိုပြပြီ prophet များအဖြစ်ပုံပမာတို့ကိုထားပြီနောက်အပိုက်ငယ်73မှာဆိုရင်ဘာပြောလဲထာဝရဘုရားသည် prophet အဖြစ်ဣသရေလအမျိုးကိုအေဂုတ္တုပြည်မှကယ်နှုတ်၍ prophet အဖြစ်လဲစောင့်မတော်မူ၏အမှ prophet ဆိုတဲ့စကားလုံးတွေကျွန်တော်တို့အပိုက်ငယ်30မှာ2ချိန်အပိုက်ငယ်73မှာ2ချိန်တွေ့ရမှာဖြစ်ပါတယ် prophet ဆိုတာဖယားသခင်ကိုစားဖယားစကားကိုသူ့လူမျိုးတော်ကိုပြောပြရတဲ့သူတွေဖြစ်ပါတယ်တနည်းအားဖြင့် prophet ဆိုတာဖယားသခင်ရဲ့ဗဇတ်လို့ပြောရင်လည်းမမှားပါဘူးဒါအဲ့ခေတ်တုန်းကဓမ္မဟောင်းကာလ prophet တွေကိုမိတ်ဆွေလေ့လာကြည့်ပါနော် prophet တွေကအမြဲတမ်းပါပဲပြောလဲထာဝရဘုရားမိန့်တော်မူသည်ကားဒါမှမဟုတ်လို့ရှိရင်လေ prophet ဟေရှာယသို့ရောက်လာသောထာဝရဘုရားဤနှုတ်ကပတ်တော်ဟူမူကားဆိုပြီးကျမ်းစာထဲမှာဖော်ပြထားတာမိတ်ဆွေမကြတွေ့ရမှာဖြစ်ပါတယ်သူတို့ဟာသူတို့ပြောချင်တဲ့သူတို့စိတ်ကူးစိတ်တန်းကထွက်လာတဲ့စကားတွေကို
ဣသေလလူမျိုးပြောတာမဟုတ်ဘဲနဲ့ဖယားသခင်စီကဓာတ်ရိုက်သူတို့စီရောက်လာတဲ့စကားများကိုသာသူတို့ကဣသေလပိဋကတ်ကိုပြန်ပြောတာဖြစ်ပါတယ်ဒါကြောင့်ဓမ္မဟောင်း prophet တွေကိုတော့ဘယ်လိုခေါ်လဲဆိုရင် foretelling prophet foretelling prophet ဆိုတာကရှေ့ဖြစ်ဟော prophet လို့ခေါ်ပါတယ်ဓမ္မသစ်ကာလမှာရှိတဲ့ prophet မှာကျွန်တော်တို့ကိုယ်တိုင်ပင်လင်ကျွန်တော်တို့က prophet အရိုက်အရာတော့မရှိဘူး prophet လုပ်ငန်းကိုကျွန်တော်လုပ်နေတာဖြစ်တယ် prophet လုပ်ငန်းဆိုတာဘယ်လိုမျိုးလဲဆိုရင်ကျမ်းစာထဲမှာဘုရားသခင်ဖော်ပြထားတော့နှုတ်ကပတ်တော်ကိုယုံကြည်သူကိုကျွန်တော်တို့ဟောပြောနေခြင်းဟာတမန်ကျမ်းစာကအဲ့ဒါကို foretelling prophet ဆိုတာကရှေ့ထုတ်ဟော prophet ကျမ်းစာထဲမှာရှိတဲ့အရာတွေကိုယုံကြည်သူကိုကျွန်တော်တို့ကပြန်ဟောပြတာကျမ်းစာထဲမှာ66ချမ်းထဲမှာရှိတဲ့အရာတွေကိုပြန်ဝေငှတဲ့ဓမ္မဝန်ဆောင်တွေကိုတော့ရှေ့ထုတ်ဟော prophet လို့ခေါ်ပြီးတော့မှဓမ္မောင်းကာလလူမျိုးနော်ကျမ်းစာထဲကမဟုတ်ဘဲနဲ့လေထဲကကြားတဲ့အတန်ဖျားစီကဓာတ်ရိုက်ရောက်လာတဲ့အရာကိုပြန်ပြောတာကိုတော့ရှေ့ဖြစ်ဟော prophet လို့ခေါ်ပါတယ်ဒီခေတ်မှာတော့တမန်ကျမ်းစာ66ကျမ်းပြည့်စုံပြီးပြီဖြစ်တဲ့အတွက်ကြောင့်ရှေ့ဖြစ်ဟော prophet များအားဖြင့်ဘုရားသခင်အလုတ်မလုတ်တော့ပါဒီနေ့မှာတော့ဘုရားသခင်ကရှေ့ထုတ်ဟော prophet ဆိုတဲ့ရှိထားပြီးသားမှုတ်သွင်းထားပြီးသားတမန်ကျမ်းစာ66ကျမ်းပေါ်မှာဝိညာဉ်တော်ရဲ့အလင်းပေးမှုအားဖြင့်ယုံကြည်သူတွေကိုတမန်တရားကိုပြန်လဲရှင်းလင်းဝင်ငှတဲ့ဓမ္မဝန်ဆောင်တွေကိုရှေ့ထုတ်ဟော prophet များအဖြစ်ဘုရားရှင်ကဒီနေ့21ရာစုခေတ်ကြီးမှာကောင်းကြီးပေးပြီးအသုံးပြုနေတာဖြစ်ပါတယ်ဒါဒီခေတ်မှာ online မှာ prophet တွေဘလူပြန်အောင်များနေတယ်ဗျာဒီမနေ့ကျမကျမ်းစာဖတ်တဲ့အခါမှာစင်တုတ်ကွေးနဲ့ပတ်သက်ပြီးဘုရားရှင်ကပြောပါတယ်ဒီမနေ့ဘုရားသခင်ကဟာလာ COVID-19 နဲ့ပတ်သက်ပြီးကျမကိုဖွင့်ပြပါတယ်ဆိုတဲ့အရာတွေကကျမ်းစာနဲ့ချိန်ထိုးမယ်ဆိုရင်တရားမှတရားလွဲချော်တာဖြစ်ပါတယ်ဘီရင်ဆရာလိုလက္ခဏာဆရာလိုနော်လူတစ်ယောက်ချင်းစီရဲ့အနာဂတ်ကိုပြောဖို့ရန်ဒီ21ရာစုခေတ်မှာဘုရားရှင်ကခွင့်မပြုဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီဒီဓမ္မဟောင်းကာလမှာဘုရားသခင်ကဣသေလလူမျိုးတွေကိုတုံသင်ဖို့ရန်အတွက်နော် prophet တွေကိုမြောက်များစွာအသုံးပြုခဲ့တယ်ဒီရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး36မှာဆိုရင်တမန်ကျမ်းစာကဘယ်လိုတောင်ဖော်ပြလဲဆိုရင်ကျွန်တော်ဖတ်ပြမယ်နော်636အပိုက်ငယ်15မှာဘိုးဘေးတို့၏ဘုရားသခင်ထာဝရဘုရားသည်တဲ့မိမိလူမျိုးနှင့်မိမိနေတော်မူရာအရပ်ကိုတနာသောကြောင့်စောထ၍အထက်ထက်ဆေလွတ်သောတမန်တို့အားဖြင့်မှားလိုက်တော်မူတော်လဲစောထ၍အထက်ထက်ဆေလွတ်သောတမန်ဆိုတာ prophet တွေကိုယဉ်ညွှန်းပါတယ် prophet တယောက်ပြီးတယောက်ဆေလွတ်ပြီးတော့မှဣသေလလူမျိုးကိုဘုရားကနောင်တလန်းကိုသွေးဆောင်တယ်ယူဒလူမျိုးကိုနောင်တလန်းကိုသွေးဆောင်တယ်သူတို့ကိုတတိပေးတယ်ဂတိတော်တွေပေးတယ်ဒါဒီနေရာမှာလဲကျွန်တော်ပြောချင်တာဣသေလလူမျိုးကိုနှစ်ပေါင်းများစွာနော်ဘာလို့လဲဘုရားသခင်ကဗျာဒိတ်ပေးတယ် prophet တွေအားဖြင့် prophet ဟောရှေဆိုရင်နှစ်ပေါင်းများစွာနော်သူကမြောက်ပိုင်း prophet တွေထဲမှာအရှေကြာဆုံးမှုတော်ဆောင်ခဲ့တဲ့ prophet တစ်ပါးဖြစ်တာသူဘာလို့လဲတောင်းလျှောက်တရားဟောနေတာဘယင်တွေသာတစ်ဆက်ပြောင်းသွားတယ်သူကတော့ဟောနေတာပဲ prophet ဟောရှေကဣသေလလူမျိုးကိုနောင်တလန်းကိုသွေးဆောင်နေတာဒါပေမဲ့ဝမ်းနည်းစရာကောင်းတာကဣသေလလူမျိုးတွေကဘုရားသခင်ရဲ့ prophet တွေပြောတဲ့ဗျာဒိတ်တော်တွေ prophet တွေပြောတဲ့ပုံပမာတွေကိုသူတို့လုံးဝနားမထောင်ဘူးဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲဂရုပီကနေလဲ prophet မောရှေအားဖြင့်ဘုရားသခင်ကသူတို့ကိုကယ်နှုတ်ခဲ့တယ်လို့ခါနန်ပြည်မှာနေရာချပြီးတဲ့အခါမှာလဲခေတ်အဆက်ဆက် prophet များအားဖြင့်ဣသေလလူမျိုးရဲ့နေ့စဉ်ဘဝအသက်တာဘုရားသခင်ကစောင့်မတယ်လို့တမန်ကျမ်းစာကဖော်ပြပါတယ်အမှကျွန်တော်နည်းနည်းလေးရှင်းပြချင်တယ်အပိုက်ငယ်30မှာပါတဲ့ prophet အားဖြင့်ဟာလာပုံပမာကိုထားတယ်ဆိုတဲ့အရာကိုကျွန်တော်နည်းနည်းလေးရှင်းပြမယ်ဟောရှေနာဂတိကျမ်းခန်းကြီး1ကိုကျွန်တော်အစပြုဝင်ငှတဲ့အခါမှာကျွန်တော်ပြောပါတယ် prophet ဟောရှေပြည်တစားမဖြစ်တဲ့ဂေါမာကိုယူရတဲ့အဖြစ်ဟာsermon action ဖြစ်ပါတယ်နော်တနည်းအားဖြင့်ပြောမယ်ဆိုရင်ဘယ်လိုခေါ်မလဲလက်တွေ့လှုပ်ဆောင်ရတဲ့တရားဟောချက်ပေါ့ action အားဖြင့်သူကတရားဟောနေတာစကားနဲ့မဟုတ်တော့ဘူး prophet ဟောရှေကသူ့ရဲ့ရုပ်ခန္ဓာအားဖြင့်ဘာခေါ်မလဲပုံပမာပေးတာ
အဲ့လိုမျိုးအဖြစ်ဖြစ်က prophet ဟေရှာယလည်းကြုံခဲ့ပါတယ်ဟေရှာအနာဂတိကျမ်းခန်းကြီး20နော်အပိုင်းငယ်1ကနေ6ပါတချို့လည်းကြားပြီးသားဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုအနည်းငယ်ဖြစ်စွပြီးတော့မှဒီ prophet တွေကပုံပမာအားဖြင့်ဘယ်လိုတရားဟောတာလဲဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်အဲ့မှာဘာတွေ့ရလဲနော်ဟေရှာယကိုဘုရားကပြောလဲသာရဘုရားကတင်သည်သွား၍ခါစီသောရှော်တီအဝတ်နှင့်ခြေနှင်းကိုချွတ်လော့အာမုတ်သားဟေရှာယကိုမိတော်မူသည်တိုင်သူသည်အဝတ်ကိုမဝတ်ခြေနှင်းကိုမစီးဘဲသွားလာလှည့်နေ၏တကယ်တော့ဒါဟိုအဝတ်စားမပါဘဲနဲ့ကိုတုံးလုံးတော့မဟုတ်ဘူးဗျဟိုစစ်ပွဲတွေမှာဖမ်းပြီးတဲ့စစ်တုပ်မန်းတွေရဲ့ပုံစံမျိုးပေါ့ခန္ဓာကိုယ်အပေါ်ပိုင်းတော့ဗလာချင်းအောက်ပိုင်းမှာတော့အဆက်လုံယုံနံငယ်ပိုင်းလေးနဲ့ prophet ဟေရှာယကအဲ့လိုမျိုးသွားလာရတာဖြစ်တယ်နော်ဘာလို့အဲ့လိုသွားလာရလဲဆိုရင်အောက်မှာပါတယ်ဗျသာရဘုရားကလည်းနော်ငါကြုံဟေရှာယသည်အေဂုတ္တုပြည်နှင့်ကုရှပြည်၌ပုပ္ပနမိတ်အံ့ဘွယ်သောအရာတို့ကိုပြခြင်းက၃နှစ်ပတ်လုံးအဝတ်မဝတ်ခြေနှင်းကိုမစီးဘဲသွားလာတဲ့ကဲ့သို့ထိုနည်းတူအေဂုတ္တုလူများကိုအဆက်ခွဲခြင်းအလို့ငါအာရှုရိရှင်ပြန်သည်အေဂုတ္တုလူနှင့်ကုရုလူအကြီးငယ်တို့အားအဝတ်နှင့်ခြေနှင်းကိုချွတ်၍တင်ပါကိုမျှမဖုံးစေဘဲဖမ်းဆီးချုပ်ထားသိမ်းသွားလိမ့်မည်အမှတွေ့ရလိမ့်မယ်နော်အေဂုတ္တုတိုင်းပြည်နဲ့ကုရှတိုင်းပြည်ပေါ်မှာပြုမဲ့အမှုကို prophet ဟေရှာယရဲ့ခန္ဓာကိုယ်မှာဟာလာအဝတ်မဝတ်ချင်းင်းမစီးဘဲနဲ့၃နှစ်တာကာလသွားလာခြင်းအဖြစ်ဘုရားသခင်က prophet ဟေရှာယရဲ့လှုပ်ရှားသွားလာမှု performance အဖြစ်ဘုရားသခင်ကတရားဟောတာဖြစ်ပါတယ်ဒါ prophet တွေအဖြစ်ပုံပမာထားဆိုတာအဲ့ဒါကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်ကဲယေဇကျေလကြတော့ယေဇကျေလနဂတိကျမ်းခန်းကြီး၄သူလည်းပုံပမာအဖြစ်တရားဟောပါတယ် prophet ပြုတယ်ယေဇကျေလအနာဂတိကျမ်းခန်းကြီး၄မှာယေဇကျေလကဘယ်လိုပုံပမာအဖြစ်နှုတ်ကပတ်တော်ဝင်ငှလဲအမှတွေ့ရလိမ့်မယ်နော်သူဘာလုပ်လဲဆိုရင်အပိုင်ငယ်၄ကနေကျွန်တော်စဖတ်ပြမယ်ယေဇကျေလအနာဂတိကျမ်းခန်းကြီး၄အပိုင်ငယ်၄ကနေအပိုင်ငယ်ကျွန်တော်တို့73လောက်အတွင်းပေါ့အဲ့ဒါလေးကိုကျွန်တော်ဖော်ပြမယ်နော်လိုအပ်တဲ့အပိုင်းလေးပဲကျွန်တော်ဖတ်ချင်ပါတယ်ထိုမှတပါတင်သည်လက်ဝဲနံဆောင်ဖြစ်အိပ်၍ဣသရေလအမျိုး၏အပြစ်ကိုထိုနံဆောင်၌တင်ထားလော့ထို့သောအိပ်ရသောနေ့ရက်အရေအတွက်အတိုင်းသူတို့အပြစ်ကိုခံရမည်အကြောင်းမူကားအရက်390အရေအတွက်အတိုင်းသူတို့အပြစ်နှင့်ရှင်သောနှစ်ပေါင်းကိုတင်၏အပေါ်၌ငါတင်ထားပြီထို့သောဣသရေလအမျိုး၏အပြစ်ကိုတင်သည်ခံရမည်စဉ်းစားနော် prophet ယေဇကျေလကလက်ဝဲနံဆောင်နဲ့အရက်390အဲ့ရတချမ်းပဲနော်လူကအဲ့လို့ရှိရင်ဘယ်လှဲ့ညာလှဲ့မှောက်ခုံပက်လက်အမျိုးမျိုး position မျိုးမျိုးပြောင်းတာအောင်ယေဇကျေလအဲ့လိုမလုပ်ရဘူးလက်ဝဲနံဆောင်နဲ့ပဲရက်ပေါင်း390ဘာအတွက်လဲဣသေလလူမျိုးလည်းအလားတူအဖြစ်ဖြစ်မျိုးနဲ့ကြုံရမယ်ဆိုတာကိုပုံပမာပြချင်တဲ့အတွက်ကြောင့်သူလောက်ရတာဖြစ်ပါတယ်နောက်သူဆက်လောက်ရတယ်အပိုင်ငယ်6မှာတဖန်လက်ရနံဆောင်ဖြစ်အိပ်၍အရက်40ပတ်လုံးယုဒအမျိုး၏အပြစ်ကိုခံအောင်လော့နှစ်အစားရက်ကိုငါထားပြီလက်ဝဲနံဆောင်နဲ့ရက်ပေါင်း390လက်ရနံဆောင်နဲ့ရက်ပေါင်းဟာလာ40ဟာလာဒီမှာပါတွေ့ရလဲ4ရက်ပေါင်း40အဲ့ရပြောချင်တာကဣသေလလူမျိုးဖြစ်ဖြစ်လာမဲ့ယုဒလူမျိုးဖြစ်ဖြစ်လာမဲ့အမှုအရာကိုသူတို့မဖြစ်ဖြစ်ခင်မှာ prophet ယေဇကျေလကသူ့ရဲ့ခန္ဓာကိုယ်အားဖြင့်တရုပ်ဖော်ပြီးတော့မှဗျာဒိတ်ပေးရတာဖြစ်ပါတယ်ပုံပမာအားဖြင့်သူ prophet ပြုရတယ်တရားဟောရတယ်ဖြစ်ပါတယ်နောက်တစ်ခုကတော့ပိုဝမ်းနေဖို့ကောင်းတယ်ယေဇကျေလ24မှာယေဇကျေလနဂတိကျမ်းခန်းကြီး24မှာအပိုင်ငယ်15ကနေ29မှာအဲ့မှာပြောလဲတဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်၍အချင်းလူသားယေဇကျေလကိုပြောနေတာဖြစ်ပါတယ်တင်ကြည့်ရှုလိုပွေသောသူကိုငါသည်ဒဏ်ခတ်၍ပယ်ရှားမည်တို့ရာတွင်တင်သည်ငိုကြွေးမြည်တမ်းခြင်းကိုမပြုရမျက်ရည်မကျရတိုးတိုးညီးထွားလော့ပြောချင်တာပါလေယေဇကျေလမင်းမိန်းမကိုဒီညမှာငါရုပ်သိမ်းမယ်မင်းမိန်းမသေမယ်မင်းမိန်းမသေပြီမဲ့မင်းညီတန်းငိုကြွေးမြည်တမ်းခြင်းမဲ့အတန်အကျယ်ကြီးနဲ့မငိုရဘူးမျက်ရည်မကျရဘူး
တူတူလေးပဲညီထွားရမယ်ဘယ်လောက်ဝမ်းနေဖို့ကောင်းလဲဒါဘာကိုပုံဥပမာပေးတာလဲပုံပမာပေးတာလဲဣသေလလူမျိုးတွေလဲသူတို့နှစ်သက်တန်ဖိုးထားတဲ့သူတို့သားသမီးတွေသားမယားတွေကိုသူတို့အရှိမတပါးမျိုးသားစစ်တပ်တွေကတတ်ဖြတ်တဲ့အခါမှာသားသမီးတွေတတ်ဖြတ်ခံရတဲ့အခါမှာမိဘအနေနဲ့ငိုကြွေးမိတမ်းချင်းကိုအတန်ကျကျမပြုတ်ရဘဲနဲ့တူတူလေးရေစကြည်လမိမသေးတဲ့အခါမှာလောက်ရတယ်လို့ပဲလောက်ရမယ်လို့ပြောချင်တာဣသေလလူမျိုးကိုဖျားသခင်တစုံတစ်ခုတုံသင်ဖို့အရေး prophet ရေစကြည်လကဇနီးတွေကိုအဆုံးရှုံးခံရတယ်ကျွန်တော်မြင်ပါတယ်21ရာစုမှာသာအမှုတော်ဆောင်တဲ့သူတွေဓမ္မောင်းကာလ prophet တွေလို့ဟာလာအဝတ်မဝတ်ပဲနဲ့ခြေနှင်းမစီးပဲနဲ့3နှစ်လုံးဟာလာရှောက်သွားမယ်ဟာလာလက်ဝဲနံဆောင်နဲ့390လက်ရနံဆောင်နဲ့ရပောင်း40နော်အခုဒီမှာပါတော့မင်းမသေးမယ်မင်းအတန်ကြကြကြီးနဲ့မမြည်တမ်းရဘူးတိုးတိုးလေးညီးရမယ်ဒီလိုမျိုးသားဆိုရင်3လသင်တန်းတက်မဲ့သူတွေကြားအကြောင်းတက်မဲ့သူတွေတောင်ရှိပလားလို့ကျွန်တော်စဉ်းစားမိတယ်သူတို့ပေးရတဲ့အဖိုးခမနှဲဘူးနော်သူတို့ပေးရတဲ့အဖိုးခမနှဲပါဘူးဒါဘာလို့ဆိုရင်ဣသေလလူမျိုးတွေကိုဘုရားရှင်တုံသင်နေတာဖြစ်တယ်မှာဟောရှေဆိုကြည့်ဟောရှေနာဂတိကျမ်းခန်းကြီး1အပိုင်ငယ်2မှာဆိုပါတွေ့ရလဲပိတဇာမဘယ်ယောက်ျားနဲ့ကလေးရလို့ရမှန်းမသိတဲ့အဖေနာမည်တက်လို့တော့မှမတက်တဲ့ဟလာပိတဇာမလည်းဟုတ်တယ်သူ့မှာကလေးလည်းရှိတယ်အဲ့မိန်းမကိုလူပြိုနွတ်ထွတ်လေးဖြစ်တဲ့ prophet ဟောရှေကသွားယူရတယ်ဒီခေတ်လူတွေသာ prophet ဟောရှေနေရာမှာရှိရင်ဘာပြောမလဲကိုတော်ကြီးပိတဇာမတော့မယူပါရစေနဲ့အပြိုကြီးလောက်ဆိုရင်တော့မဆိုးပါဘူးလို့များဈေးစစ်မလားတော့မပြောတတ်ဘူးเนาะဒါပေမဲ့ prophet ဟောရှေမေးကိုမထုတ်ဘူးဈေးမစစ်ဘူးစောရကမတက်ဘူးယူဆိုသွားယူတဲ့နောက်ပိုင်းဒီမိန်းမကအိမ်တော်ကြီးဖောက်ပြန်တယ်ပိတဇာနယ်ပယ်ပိတဇာအတိုင်းဝိုင်းမှာပြန်ရောက်သွားတယ်ဖခင်သခင်ကပြန်ရွေးခိုင်းတယ်အခကြီးငွေနဲ့ပြန်ရွေးခိုင်းတယ်အခန်းကြီး3မှာနော်ဟောရှေအခန်းကြီး3ပိုက်ငယ်1ကနေ3မှာပြန်ရွေးတယ်ကျွန်တော်ဒီနေ့ပြောချင်တာပါလေဖခင်သခင်ဒီ prophet များအားဖြင့်ဣသေလလူမျိုးတွေပဲဖြစ်ဖြစ်ယူဒလူမျိုးတွေပဲဖြစ်ဖြစ်နှစ်ပေါင်းများစွာချိန်ဖန်များစွာဘာလို့လဲစကားပြောတာဖြစ်ပါတယ်เนาะဒီဟာကိုဟေဘရဲဩဝါဒစာခန်းကြီး1မှာလဲကျွန်တော်တို့တွေ့နိုင်ပါတယ်ဟေဘရဲ1မှာကျွန်တော်အဲ့ဒါလေးဖတ်ပြမယ်ဟေဘရဲ1အပိုက်ငယ်1မှာရှေးလွန်လေပြီးသောအခါတဲ့ prophet များအားဖြင့်ဘိုးဘေးတို့အားအထက်ထက်အနီးနီးဗျာဒိတ်ပေးတော်မူသောဖခင်သခင်သည်ဤနောက်ဆုံးသောကာလအခါမိမိသားတော်အားဖြင့်ငါတို့အားဗျာဒိတ်ပေးတော်မူပြီဟာလေလုယာဒီခေတ်မှာတော့ကျွန်တော်တို့ကို prophet တွေအားဖြင့်ဗျာဒိတ်ပေးတာမဟုတ်ဘဲနဲ့သားတော်အားဖြင့်ဗျာဒိတ်ပေးတာဖြစ်ပါတယ်ယေရှုခရစ်တော်သည်အကောင်းဆုံးနဲ့နောက်ဆုံးဗျာဒိတ်တော်ဖြစ်ပါတယ်ဟာလေလုယာဓမ္မောင်းကာလမှာတော့ prophet တွေကအထက်ထက်အနီးနီးဘိုးဘေးတွေကိုဗျာဒိတ်ပေးခဲ့တယ်အထက်ထက်ဆိုတာကတစ်ချိန်ပြီးတစ်ချိန်ကိုရည်ညွှန်းတာဖြစ်ပါတယ်အနီးနီးကတော့နီလန်ပေါင်းစုံ prophet အနာဂတိကျမ်းတွေကိုရေးသားပြီးတော့ပဲဖြစ်ဖြစ်အိမ်မက်ကနေပဲဖြစ်ဖြစ်ဒါမှမဟုတ်သာရဖျားမိန်တော်မူသည်ကားဆိုလေထဲကကြားတဲ့အတန်အားဖြစ်ပဲဖြစ်ဖြစ်ဟောအချိန်ပေါင်းမြောက်များစွာမှာနီလန်ပေါင်းမြောက်များစွာကိုအသုံးပြုပြီးဖခင်ရှင်ကသူ့သားသမီးတွေကိုအတိတ်ကာလတုန်းကစကားပြောခဲ့တာဖြစ်ပါတယ်ကျွန်တော်တို့21ရာစုမှာတော့ယေရှုခရစ်တော်ဆိုတဲ့သားတော်အဖြစ်ဘုရားသခင်ကစုံလင်သောဗျာဒိတ်တော်ကိုကျွန်တော်တို့ကိုပေးအပ်ထားပြီးသားဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်ကျမ်းစာဖတ်တဲ့အခါမှာတခါကျွန်တော်တို့နှုတ်ကြိုးနေတဲ့စကားရှိတယ်ဒီမနေ့ကျမကျမ်းစာဖတ်တဲ့အခါမှာကျွန်တော်ကျမ်းစာဖတ်တဲ့အခါမှာဘုရားသခင်ဖွင့်ပြတဲ့အရာကတော့ဖွင့်ပြတဲ့အရာလေးကိုဝေငှပါရစေဒီ21ရာစုခေတ်မှာဘုရားသခင်ဖွင့်ပြတာမရှိတော့ပါဘုရားသခင်ရဲ့ဖွင့်ပြခြင်းဟာတမန်ကျမ်းစာမရေးသားခင်တုန်းကပဲရှိခဲ့တာဖြစ်ပါတယ်ဘယ်လိုပုံစံမျိုးလဲဆိုရင်ဘုရားသခင်ကသူ့နှလုံးသားထဲမှာရှိတဲ့သူ့ရဲ့အကြံစီအလိုတော်တွေကိုတမန်ကျမ်းစာရေးသားခဲ့တဲ့ပုဂ္ဂိုလ်40ခန့်ကိုဘာလုပ်ခဲ့လဲ revelation ဖွင့်ပြခဲ့တာဖြစ်ပါတယ်မောရှေကိုဖွင့်ပြခဲ့တယ်ဒါဝိဒ်ကိုဖွင့်ပြခဲ့တယ်ရှောလမုန်ကိုဖွင့်ပြခဲ့တယ်ပေတရုကိုဖွင့်ပြခဲ့တယ်မာကုကိုဖွင့်ပြခဲ့တယ်ရှင်ပေါလုကိုဖွင့်ပြခဲ့တယ်ရှင်ယောဟန်ကိုဖွင့်ပြခဲ့တယ်အဲ့ဒါက revelation အဲ့ဒီအယောက်40ခန်းကသူတို့ကိုဘုရားသခင်နှစ်ပေါင်း1600အတွင်းမှာဖွင့်ပြခဲ့သောအရာများကိုသူခေတ်သူ့အခါမှာသူတို့သုံးဆွဲတဲ့
စာရေးကိရိယာပစ္စည်းဖြစ်တဲ့ paper bike တွေတရေလိပ်တွေမှာရေးသားမှတ်တမ်းတင်တယ်အဲ့ဒီအရာတွေကိုဘုရားသခင်ကဘာလုပ်ပေးလဲ inspire ဘုရားကမှုတ်သွင်းတယ်တနည်းအားဖြင့်သူတို့ရေးသားသောအရာများကိုတမန်ကျမ်းစာအဖြစ်ဘုရားကအတည်ပြုပေးတာဖြစ်ပါတယ်ဒီနေ့ကျွန်တော်လက်ထဲမှာရှိတဲ့ကဘာဦးကျမ်းကနေဗျာဒိတ်ကျမ်းအထိ66ကျမ်းဟာနှစ်တိအခန်းကြီး3ပိုက်ငယ်16မှာရှင်ပေါလုကပြောလဲထိုကျမ်းစာရှိသမျှသည်ဘုရားသခင်မှုတ်သွင်းတော်မူသောအဖြစ်ဖြစ်၍ဟာလေလုယာဒီ66ကျမ်းဟာဘုရားသခင်မှုတ်သွင်းထားတဲ့ကျမ်းစာတွေဖြစ်ပါတယ်ဒါကြောင့်ဒီနေ့ဘုရားသခင်မှုတ်သွင်းထားတဲ့ကျမ်းစာကိုကျွန်တော်တို့နေ့စဉ်ဖတ်တဲ့အခါမှာကျမ်းစာရေးသားခဲ့တဲ့တန်ရှင်သောဝိညာဉ်တော်ကကျွန်တော်တို့ကို illumination လို့ခေါ်တဲ့အလင်းပေးခြင်းအမှုကိုပြုတာဖြစ်ပါတယ်ဒီခေတ်မှာဝိညာဉ်တော်ကမဖွင့်ပြတော့ဘူးကျွန်တော်တို့ကိုရေးသားထားပြီးသားကျမ်းစာကိုအသုံးပြုပြီးကျွန်တော်တို့ကိုအလင်းပေးတာဖြစ်ပါတယ်ဒါကြောင့်တသက်ခံတဲ့အခါမှာကျွန်တော်သုံးဆွဲတဲ့ဝေါ်ဟာရအသုံးနှုန်းကတော့ဒီမနေ့ကျွန်တော်ကျမကျမ်းစာဖတ်တဲ့အခါမှာဖယားသခင်အလင်းပေးတဲ့ဝိညာဉ်တော်အလင်းပေးတဲ့အကြောင်းအရာလေးကိုပြန်လည်ပြီးတသက်ခံပါရစေဝေငှပါရစေလို့ကျွန်တော်တို့သုံးဆွဲသင့်တာဖြစ်ပါတယ်အကယ်၍21ရာစုခေတ်ကြီးမှာဖယားသခင်ကအသစ်သောဖွင့်ပြချက်ပေးနေအောင်မယ်ဆိုရင်ဗျာဒိတ်ကျမ်းအခန်းကြီး22ရဲ့နောက်မှာနောက်ထပ်ကျမ်းစာအသစ်တွေဖြစ်တည်နေအောင်မှာဖြစ်ပါတယ်ဖြစ်တည်နေအောင်မှာဖြစ်ပါတယ်ဒါကြောင့်ဖွင့်ပြချက်သည်ဗျာဒိတ်ကျမ်းအခန်းကြီး22မှာအဆုံးသတ်ခဲ့ပြီဖြစ်တဲ့အတွက်ကြောင့်သားတော်သည်အကောင်းဆုံးနဲ့နောက်ဆုံးဖွင့်ပြချက်ဖြစ်တဲ့အတွက်ကြောင့်သားတော်ကြွလာခြင်းရဲ့နောက်မှာနောက်ထပ်ဖွင့်ပြချက်အသစ်ထပ်ပေါ်စရာအကြောင်းမရှိပါယနေ့ရှိနေသောအလင်းပေးခြင်းများသည်ဖွင့်ပြပြီးသားတမန်ကျမ်းစာမှုတ်သွင်းပြီးသားတမန်ကျမ်းစာကိုကျွန်တော်တို့ဖတ်ရှုတဲ့အခါမှာဖယားသခင်ကအလင်းပေးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းတာဖြစ်ပါတယ်ဒါကြောင့်ဣသေလလူမျိုးတွေဟာနှစ်ပေါင်းများစွာဖယားသခင်ကအထက်ထက်အနီးနီး prophet တွေအားဖြင့်စကားပြောခဲ့တော်ညာလေဖယားစကားကိုသူတို့နားမထောင်ခဲ့ပါနော်သူတို့ဒီဖယားဖြူရင်သူတို့မဲတယ်ဖယားမဲရင်သူတို့ဖြူတယ်နော်ကျွန်တော်ကျမ်းစာလေးဖတ်ပြမယ်သူတို့လုံနေတဲ့လုံရက်ကဟေရှာနဂတိကျမ်းခန်းကြီး9ထဲမှာပါတဲ့လှုပ်ဆောင်ချက်မျိုးဖြစ်ပါတယ်ဟေရှာယအနာဂတိကျမ်းခန်းကြီး9အပိုင်ငယ်20မှာမကောင်းကိုအကောင်းအကောင်းကိုမကောင်းဟုခေါ်တတ်တော်သူအလင်းအရာ၌အမိုက်အမိုက်အရာ၌အလင်းကို၎င်းအချိုအရာ၌အခါအခါအရာ၌အချိုကို၎င်းအလွဲယူတတ်သောသူတို့သည်အမင်္ဂလာရှိကြ၏လို့ပြောပါတယ်ဖျားချိုတဲ့အရာကိုသူတို့ခါနေတယ်ဖျားခါတဲ့အရာကိုသူတို့ချိုနေတယ်ဖျားအလင်းလို့ပြောတဲ့အရာကိုသူတို့အမိုက်လို့ခံယူတယ်ဖျားအမိုက်လို့ပြောတဲ့အရာကိုသူတို့အလင်းလို့ခံယူတယ်ဖျားမကောင်းဘူးဆိုသူတို့ကကောင်းတယ်လို့သတ်မှတ်တယ်ဖျားကောင်းတာကိုသူတို့မကောင်းဘူးလို့သတ်မှတ်တယ်အဲ့လိုလွဲနေတဲ့အတွက်ကြောင့်ဣသရေလလူမျိုးတွေနောက်ပိုင်းမှာဖျားသခင်ရဲ့တရားစီရင်ခြင်းကိုသူတို့မလွဲဧကန်သူတို့ကြုံတွေ့ခဲ့ရတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်နံပါတ်1ကိုကျွန်တော်တို့ဆက်သွားဖို့ဖြစ်ပါတယ်နံပါတ်2ကိုတော့နံပါတ်1ကတော့ကျွန်တော်ဗာပြောခဲ့လဲအစိုးပြုရာ၌လက်မလျှော့သူဣသရေလလူမျိုးတွေကမကောင်းတာလုပ်တဲ့နေရာမှာဇွဲကြီးတယ်မကောင်းတာလုပ်တာကိုသူတို့ break မအုပ်ဘူးမကောင်းတာကိုထပ်ကာသူတို့လုပ်တာဖြစ်တယ်ကဲကျွန်တော်ကိုးကွယ်တဲ့ဖခင်ကြတော့ဘလို့ဖခင်လဲနံပါတ်1အကောင်းပြုရာ၌လက်မလျှော့သူဟာလေလုယာထာဝရဘုရားဖြစ်ပါတယ်မိတ်ဆွေသည်ကိုစိတ်ကုန်ပြီးတော့ကိုလုပ်နေတဲ့လုပ်ငန်းဆောင်တာတွေကိုလက်လျှော့လိုက်သည့်တိုင်အောင်မိတ်ဆွေကိုဖန်ဆင်းသောဖခင်မိတ်ဆွေကိုအပြစ်ထဲကကယ်တင်သောဖခင်မိတ်ဆွေကိုအသွေးတော်နဲ့ရွေးဝယ်ထားတဲ့ဖခင်ဟာမိတ်ဆွေကိုမိတ်ဆွေစိတ်ပြက်လက်ပြက်နဲ့လက်လွတ်ရင်တောင်မှဖခင်ကမိတ်ဆွေနဲ့ကျွန်တော်ကိုဘယ်တော့မှလက်မလွတ်ဘူးဖခင်သခင်ကကျွန်တော်တို့ပေါ်မှာဘယ်တော့မှစိတ်မပြတ်ဘူးဖခင်သခင်ကကျွန်တော်တို့ကိုဇွဲရှိနဲ့စိတ်ရှည်လက်ရှည်ဖေးမဖို့တွဲခေါ်ဖို့ပြန်လဲပြုစုပြိုးထောင်ဖို့တည်မြဲတည်စီပြန်ဖို့ရန်စိတ်ဝင်စားတဲ့ဖခင်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ထိုဖခင်ရှင်နာမတာရေးဘုန်းကြီးပါစေကဲအကောင်းပြုရာ၌လက်မလျှော့တဲ့ဖခင်ကဘာတွေလုပ်လဲဟောရှင်နာဂတိကျမ်းခန်းကြီး7အပိုင်ငယ်2မှာတမန်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်ကျွန်တော်ဖတ်ပြခြင်းပါတယ်ဟောရှေအနာဂတိကျမ်းအခန်းကြီး7အပိုင်ငယ်2လောက်မှာ
ထာဝရဘုရားသည်ယုဒအမျိုးနှင့်လည်းတရားတွေ့မှုရှိတော်မူ၏ယာကုပ်၏အကျင့်ကိုစစ်ကြော၍သူပြုမှုသည့်နှင့်အညီအပြစ်ပေးတော်မူ၏ကျွန်တော်ရဲ့နံပါတ်2ရဲ့ပထမခေါင်းစဉ်လေးကိုကျွန်တော်ဘယ်လိုတတ်ထားလဲဆိုရင်အရေးတယူရှိမှုနှင့်အရေးယူနေခြင်းဘုရားသခင်က prophet တွေအားဖြင့်နှစ်ပေါင်းများစွာဣသရေလလူမျိုးကိုနောင်တရဖို့တွဲခေါ်ပေမဲ့စေ့စော်ပေမဲ့ဣသရေလလူမျိုးကမိုက်တွင်းနဲ့နေတယ်မိုက်ပြီးမိုက်နေတယ်အမားလန်းကိုဂငွေကွေမကွေပဲနဲ့တောက်လျှောက်သွားနေတယ်ကျွန်တော်တာမန်လူဆိုပါဖြစ်နိုင်လဲဘလောက်ပဲဆုံးမမေတ္တာနဲ့ချော့ပြောလဲမရ၆ပြောလဲမရနော်ဟုတ်ကဲ့လို့ပြောပြီးခွေးမိကောက်ချက်တောက်စွတ်နော်ခဏမှားနေတဲ့သူဆိုရင်ကျွန်တော်ဆိုပါဖြစ်လဲတော်ပြီဒီလူတော့ငါခေါင်းထဲကထုတ်လိုက်ပြီတခါကျွန်တော်ဘဝမှာလည်းအဲ့လိုတွေရှိတတ်တယ်ဒီလူကတော့ဘယ်တော့မှအကျင့်မပြောင်းတဲ့သူပဲအကျင့်မကောင်းဘူးဒီကြောင်မျက်ရည်ပဲနောင်တရတယ်ပြောလဲဒီကောင်အလိန်ညာပဲကျွန်တော်သာဆိုပါဖြစ်မလဲခေါင်းထဲကထုတ်လိုက်ပြီလောကမှာ तू အသက်ရှင်နေပြီမဲ့ငါရဲ့နှလုံးသားတတ်မှတ်ချက်ထဲမှာဒီကောင်ကအသေးပဲဒီအမျိုးသမီးဒီအမျိုးသားကလူသေး तू နဲ့ပတ်သက်တာငါဘာမှမစင်စားတော့ဘူးသူ့အတွက်လည်းဘာမှမလုပ်ပေးတော့ဘူးကျွန်တော်လူကတခါကအဲ့လိုတတ်မှတ်တတ်တယ်ကျွန်တော်ကိုးကွယ်တဲ့ဘုရားအဲ့လိုမဟုတ်ဘူးနော်ဣသေလလူမျိုးတွေနော်အဆုံးထိတိုင်အောင်မိုက်တွင်းနဲ့နေတော်လဲဖယားရဲ့ဆုံးမသွန်သင်ခြင်းကိုမတိကြိုးကြုံပြုတော်လဲဖယားသခင်ကဟာလားယူဒအမျိုးနဲ့တရားတွေ့မယ်ဆိုတော့မင်းတို့ငါတရားဆွဲမယ်မင်းတို့ငါနဲ့တရားရင်ဆိုင်ရမယ်လို့ပြောတဲ့အတွက်ကြောင့်သူတို့ကိုအရေးယူကြတဲ့ကူကဘုရားသခင်ကသူတို့ကိုလက်မလွတ်တာသူတို့ကိုသူ့မျက်စိထဲမှာနေရာပေးနေသေးတယ်သူ့နှလုံးသားသတ်မှတ်ချက်ထဲမှာခံစားပေးနေတယ်ဆိုတာကိုကျွန်တော်ဖော်ပြချင်တာဖြစ်တယ်နော်ယူဒအမျိုးကိုတရားတွေ့မယ်ယာကုပ်အမှုကိုစစ်ဆေးပြီးအပြစ်ပေးမယ်လို့ပြောကြတဲ့ကသူတို့ကိုဘုရားသခင်ကအရှင်ယူတယ်ဆိုတာသူတို့နဲ့ပတ်သက်ပြီးဘုရားသခင်ကအရေးတယူရှိနေတဲ့လက္ခဏာပဲဖြစ်ပါတယ်ဒါကြောင့်တစုံတစ်ယောက်ကမိတ်ဆွေကိုစူနေခြင်းဟာတခါမိဘတွေကသားသမီးကိုပြစ်တောက်ပြောတာရှိတယ်ဗျာနော်မုံလင်းမိုးချုပ်စူတာရှိနိုင်တယ်သားသမီးတွေနေပုံတိုင်းပုံဟလာမတက်တဲ့အခါမှာမိဘကစူတာရှိတယ်အလားတူပဲဟလာခေါင်းဆောင်နေရာမှာရှိတဲ့သူတွေဆရာမနေရာမှာရှိတဲ့သူတွေကကိုယ့်ရဲ့တပည့်အသားချင်းတွေကိုလည်းစူတာရှိတယ်အမြဲတမ်းစူနေတာပြဿနာမဟုတ်ဘူးနော်အဲ့စူတဲ့အတန်စိတ်သုံးသွားတာမှပြဿနာဖြစ်ပါတယ်တော့အိမ်မှာမိခင်တွေပွားစီလုပ်ရင်နားကြီးတယ်လို့မပြောပါနဲ့ဒီအတန်ပျောက်သွားရင်အန္တရာယ်ရှိတယ်ဗျာဒီအတန်ပျောက်သွားရင်အန္တရာယ်ရှိတယ်ဒါမိသားစုတွေပြောတာပါအသင်းတော်မှာသင်းအုပ်ဆရာတွေကနှုတ်ကပတ်တော်ကိုရက်တည်ပြီးယုံကြည်သူကိုဟာလားမှားယွင်းတဲ့ဩဝါဒတွေနဲ့ပတ်သက်ပြီးတတိပေးနေတာပဲဖြစ်ခရိယန်အသက်ရှင်ခြင်းနဲ့ပတ်သက်ပြီးတော့မှတတိပေးနေတာပဲဖြစ်အဲ့ဒါကမိတ်ဆွေနားကြီးဖို့မဟုတ်ဘူးမိတ်ဆွေကိုဖယားမြစ်တာနဲ့ချစ်နေသေးတယ်ဖယားချစ်တယ်လို့ချစ်နေတယ်ဆိုတာကိုပြသနေတာဖြစ်တယ်ကျွန်တော်ကတော့မိမိရဲ့ဝိညာဉ်ရေးခေါင်းဆောင်ကျွန်တော်တို့အသက်ရှင်မှုမမှန်ကန်လို့တစုံတစ်ခုဆုံးမတယ်ဆိုရင်ကြည်နှက်တယ်ဗျ။ဘာဖြစ်ငါဆရာရဲ့စိတ်ထဲမှာငါရှိနေသေးတဲ့အတွက်သူငါ့ကိုဆုံးမနေသေးတယ်စူနေသေးတယ်ငါအမားကိုထောက်ပြဒါဂုံယူရမယ့်ကိစ္စသူကကိုယ့်ကိုအရေးတယူရှိနေသေးတယ်ဘာမှမပြောတော့ဘူးဆိုပြီးအဲ့ဒါနာအေးပါအေးတော့ဖြစ်သွားပြီမဲ့သဘောကတော့ဗာလဲမင်းကငါကျင်လိုက်ပြီအလွတ်ထားလိုက်ပြီဘေးမဲ့ပေးလိုက်ပြီဒါမကောင်းဘူးဒါကြောင့်သားသမီးတွေလည်းမိဘအလွတ်ထားတဲ့သူတွေမဖြစ်ပါစေနဲ့ယုံကြည်သူတွေလည်းသင်းအုပ်ဆရာမရဲ့အလွတ်ထားခြင်းခံရတဲ့သူတွေမဖြစ်ပါစေနဲ့အဖွဲ့အစည်းတိုင်းဝိုင်းမှာလည်းငယ်သားတွေကခေါင်းဆောင်ရဲ့လှစ်လူရှုခြင်းကိုခံရတဲ့သူတွေမဖြစ်ပါစေနဲ့ဒါဟာမကောင်းတဲ့လက္ခဏာဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်ကိုးကွယ်တဲ့ဘုရားကတော့ယူဒအမျိုးသားတွေဘလောက်ပဲမှားယာကုပ်လို့ပြောတဲ့အခါမှာတကယ်ယာကုပ်ကိုပြောတာတဲ့ယာကုပ်ကနေဆင်းသက်လာတဲ့ဣသေလလူမျိုးယူဒလူမျိုးနှစ်မျိုးလုံးကိုခြုံပြီးတော့ဒီနေရာမှာတမန်ကျမ်းစာကဖော်ပြနေတာဖြစ်ပါတယ်ဣသေလလူမျိုးဘလောက်ပဲမှားယူဒလူမျိုးဘလောက်ပဲမှားဖယားကသူတို့ကိုတရားတွေ့နေသေးတယ်သူတို့ရဲ့အမှုကိုစစ်ကြောပြီးတော့မှအပြစ်ပေးမယ်လို့ပြောတာကိုကြည့်ချင်းအဖြစ်ဖယားနှလုံးသားထဲမှာသူတို့ရှိနေတုန်းပဲဖြစ်တယ်ဖယားသခင်ကသူတို့ကိုမမေ့လျော့သေးဘူးဖယားသခင်ကသူတို့ဘလောက်ပဲမိုက်တွင်းနဲ့ဘလောက်ပဲမှားသူတို့ကိုဖယားသခင်ကကြောနောက်ကိုမပစ်သေးဘူးဖယားသခင်ရဲ့မှတ်ဉဏ်ထဲမှာသူ
သူတို့ဟာနေရာရနေသေးပဲဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်အကောင်းပြုရနိုင်လက်မလျှော့တဲ့ဖရားဟာဣသေလလူမျိုးနဲ့ယူဒလူမျိုးတွေဘလောက်ပဲမှားမှားဂငယ်ကွေဘလောက်ပဲမကွေအရေးတယူရှိပြီးတော့မှအရေးယူနေသေးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကဲနောက်တစ်ချက်ကဘိုးဘေးဖြစ်သောယာကုပ်ဤပုံသက်တည်ဖြစ်ဆုံးမတွင်တင်ခြင်းဒါကတော့အပိုင်ငယ်3နဲ့4မှာတွေ့ရမှာဖြစ်ပါတယ်ယာကုပ်သည်အမိဝမ်း၌အကိုဤဖနောက်ကိုကန်ဤခွန်အားကြီး၍ဖျားသခင်နှင့်ပြန်၍ဖျားသခင်နှင့်ပြန်လေဤနော်ကောင်းကင်တမန်နှင့်ပြန်၍နိုင်လေဤငို၍တောင်းပန်နှစ်ပြီကောင်းကင်ဘုရားရှင်သာရဖျားကိုဘေဒလမြို့မှာတွေ့၍ငါတို့အဖို့ဗျာဒိတ်တော်ကိုခံလေပြီနောက်တစ်ချက်ချင်းကျွန်တော်ဖော်ပြခြင်းတယ်အမိဝမ်းထဲ၌အကိုဤဖနောက်ကိုကန်တယ်ယာကုပ်သည်အာဗြဟံရဲ့မြေးတော်ပါတယ်အဘဣဇက်နဲ့အမိရဗက္ကာတို့ကမွေးလာတဲ့မွေးချင်းညီကို2ယောက်ထဲမှာအငယ်ဖြစ်ပါတယ်နော်ဣဇက်ကအသက်40မှာရဗက္ကာနဲ့အိမ်တောင်ကြပြီမဲ့အနှစ်20ကြာပြီးမှသူဇနီးတဲ့ရဗက္ကာကအေသောနဲ့ယာကုပ်ကိုပရိသေတွေဆွဲတာဖြစ်ပါတယ်ဘိုက်ထဲမှာရှိတဲ့အေသောနဲ့ယာကုပ်ဟာမိခင်ရဗက္ကာရဲ့ဝမ်းဘိုက်ကိုလက်ဝိတ်ကျိုးဝိုင်းတဖွဲနဗန်းတက်တဲ့ကျိုးဝိုင်းတဖွဲသဘောထားပြီးတော့မှမိခင်ဘိုက်ထဲမှာညီကို2ယောက်ကစိုင်ပြိုင်တိုက်နိုင်မှုဖြစ်တယ် struggle သူတို့2ယောက်ကရုံးရင်းဆန်ခတ်ဖြစ်တယ်ဒါဒီအမှုကြောင့်မိခင်ကဖျားသခင်လူစီမှာသွားမေးတဲ့အခါမှာဖျားသခင်လူကဘာပြောလဲမင်းဘိုက်ထဲမှာလူမျိုး2မျိုးရှိတယ်အကြီးသည်အငယ်ထံမှာကျွန်ခံရမယ်။ယာရိတ်တော်ပေးပြီးသား။အဲ့နဲ့သားဖွားမဲ့အချိန်ရောက်တဲ့အခါမှာအေသောအရင်မိခင်ရဗက္ကာရဲ့ဝမ်းထဲကထွက်လာတယ်။ယာကုပ်သည်အကိုအေသောရဲ့ခြေဖနောက်ကိုကင်ပြီးမွေးလာတယ်လို့တမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်။ကပ္ပဦး25-26ကိုကျွန်တော်ဖတ်ပြခြင်းနဲ့ကပ္ပဦး25-26အဲ့မှာဘလို့ဖော်ပြလဲဆိုရင်အဦးဖွာသောသားသည် 26မှာထို့နောက်သူညီသည်အကိုအေးသောဤဖနောက်ကိုကန်လှဲ့ဖွာလာ၏သူကိုကယာကုပ်အမိဖြင့်မှဲ့ကြ၏အေးသောရင်မွေးတယ်အေးသောရဲ့ဖနောက်ကိုကန်ပြီးယာကုပ်မွေးလာတယ်ဓမ္မပညာရှင်တွေကအဲ့ဒါကိုဘလို့ဟာလာသင်ခန်းစာပေးလဲဆိုရင်အကိုရဲ့ဖနောက်ကိုညီလေးကကင်ပြီးမွေးလာခြင်းအဖြစ်ဘာကိုရင်ညွှန်းလဲဆိုရင်အကိုကြီးဘလို့ပဲခြေလန်းလှမ်းအကိုရဲ့ခြေလန်းတွေအားလုံးကိုကျွန်တော်စုပ်ကင်ထားတယ်အဲ့အဓိပ္ပာယ်ဖြစ်တယ်အားကြောင့်ဒီအကိုဖနောက်ကိုကင်ပြီးမွေးလာတဲ့အတွက်ကြောင့်နောက်ပိုင်းမှာသူ့ကိုယာကုပ်လို့မှဲ့တယ်ဆိုပြီးတော့မှကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီယာကုပ်နဲ့ပတ်သက်ကျွန်တော်ကြည့်တဲ့အခါမှာယာကုပ်ဆိုတဲ့အမည်နာမဟာဟေပြဲစကားယာကုပ်အဓိပ္ပာယ်ကတော့ may God protect ဖျားသခင်ကာကွယ်ပါစေဆိုတဲ့အရာကနေဆင်းသက်လာတာဖြစ်တယ်ဟေပြဲအတန်ထွက်ကကျွန်တော်မြန်မာမှာရှိတဲ့ယာကုပ်နဲ့တော့နီးစပ်တယ်နော်မြန်မာမှာတော့ယာကုပ်ဟေပြဲမှာတော့ယာကုပ်အဲ့ဒီယာကုပ်ဆိုတဲ့စကားလုံးကဘာနဲ့အတန်ထွက်ဆင်လဲဆိုရင်တဲ့ heel လို့ခေါ်တဲ့ခြေဖနောက်ပေါ့ခြေဖနောက်ကိုဟေပြဲစကားမှာတော့အကုတ်လို့ခေါ်တယ်နော်အကုတ်နောက်တစ်မျိုးကဘယ်လိုခေါ်သေးဆိုရင်အကုတ်လို့လည်းခေါ်တယ်နောက်ပြီးတော့မှ watch from behind or overtake အဲ့အဓိပ္ပာယ်ရတဲ့အကုတ်အတန်ထွက်နှစ်ခုတော့ဆင်တယ်နော်အကုတ်နဲ့အကုတ်အဲ့ဒီစကားနှစ်ခုကနေတဲ့ယာကုပ်ရဲ့ nickname ဖြစ်တဲ့နာမည်ပြောင်ပေါ့အဲ့ဒါကတော့ he deceives သူလိမ်လည်လှည့်ဖြားတယ်ဆိုတဲ့စကားလုံးနောက်ပြီးတော့ he grips the heel သူဟာဖနောက်ကိုစုပ်ကင်ထားတယ်ဆိုတဲ့ယာကုပ်ဆိုတဲ့နာမည်ပြောင်ရလာတယ်ဆိုပြီးတော့မှဓမ္မပညာရှင်တချို့ကအဓိပ္ပာယ်ဖွင့်တာဖြစ်ပါတယ်။ဒါယာကုပ်ကိုအနည်းဆက်ဆုံးပြောမယ်ဆိုရင်လိမ်လည်တော်သူလှည့်ဖြားတော်သူဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။နော်အမိဝမ်းထဲမှာအကိုဖနောက်ကိုကင်ပြီးမွေးလာတယ်။ခွန်အားကြီးပြီးဖျားသခင်နဲ့ပြိုင်တယ်။ယာကုပ်အကြောင်းကိုကျွန်တော်စံစာသင်တဲ့အခါမှာမကြာခဏပြောပါယာကုပ်ဟာမိဘနှစ်ပါးနဲ့အတူအကိုနဲ့အတူမိသားစုမှာနေတဲ့အချိန်မှာမိသားစု၌နဗန်းတက်တယ်အိမ်တွင်နဗန်းတက်ပွဲပေါ့
အဖေပါတီနဲ့အမေပါတီအဲဆိုအကိုကြီးအေးတော်ကိုအဖေကအမဲသားစားတဲ့အတွက်မုတ်ဆိုးဖြစ်တဲ့သားကြီးကအဖေကိုအမဲသားဟင်းလျာအမဲတန်းရှာဖွေကျွေးမွေးတဲ့အတွက်ကြောင့်အဖေဖြစ်တဲ့ဟာလာဣဇက်ကသားကြီးဖြစ်တဲ့သားဦးဖြစ်တဲ့အေးတော်ကိုချစ်တယ်ယာကုပ်ကတဲမှာနေပြီးအမေကိုကူဖော်လောင်ဘက်ဖြစ်တဲ့အတွက်ကြောင့်မမဆန်းမမေသားတစ်ယောက်အနေနဲ့မိခင်ရဘက်ခါကယာကုပ်ကိုချစ်တယ်အားကြောင့်တအိမ်ထဲမှာအဖေချစ်တဲ့သားကြီးနဲ့အမေချစ်တဲ့သားငယ်အဖေပါတီနဲ့အမေပါတီနှစ်ဖွဲ့ဖြစ်နေတယ်ဆိုတော့ယာကုပ်ဒီသားဘဝမှာတုန်းကအိမ်တွင်းရေးနဲ့နှပန်းတတ်တယ်အကိုရဲ့သားဦးကောင်းကြီးကိုလိန်ပြီးထွက်ပြေးသွားတဲ့အခါမှာအဖေရဲ့အမေရဲ့မောင်နောက်ပိုင်းသူ့ရဲ့ရောက်ကတိဖြစ်လာတဲ့လာဗန်ရဲ့အိမ်မှာသူဘာဖြစ်လဲမိန်းမ2ယောက်ရဖို့အတွက်လိုချင်တာတော့သမီးငယ်သမီးကြီးနဲ့ပေးစားတဲ့အတွက်ကြောင့်သူကသမီးငယ်ကိုရဖို့9နှစ်သမီးကြီးကိုရဖို့9နှစ်ကျွန်ခံရတဲ့အတွက်ကြောင့်ယာကုပ်ဒီဦးလေးလာဗန်ရဲ့အိမ်မှာမိန်းမရဖို့အတွက်14နှစ်အိမ်တောင်ရေးနဲ့နှပန်းလုံးတယ်ပြီးတော့စီးပွားဥစ္စာတွေသုံးနာတရိษံတွေရဖို့အတွက်6နှစ်တာကာလစီးပွားရေးနဲ့နှပန်းလုံးတယ်ပြီးရင်ကပောက်32မှာအနောက်ကနေလာဗန်လိုက်လာတယ်ကပောက်31အဆုံးပိုင်းမှာပေါ့အရှိကနေအေးတော့ကသူ့ကိုရင်ဆိုင်ဖို့လာတဲ့အခါမှာယာကုပ်ဒီသေရေးရှင်ရင်နဲ့နှပန်းလုံးတယ်နောက်ဆုံးတော့ယာကုပ်ဟာဟာလာပင်နီလာအရက်ကိုမကြော်ဖြတ်ခင်ညဘက်မှာကောင်းကင်တမန်နဲ့နှပန်းလုံးချင်းအဖြစ်သူဒီဖျားသခင်နဲ့နှပန်းလုံးချင်းအဖြစ်သူ့ရဲ့နှပန်းတပ်ပွဲကြီးကအဆုံးသတ်တာဖြစ်ပါတယ်ဒါကြောင့်တရားဟောဆရာ WYSB ကပြောလဲကျွန်တော်ကိုးကွယ်တဲ့ဖျားအမတန်မှထူးဆန်းတယ်တဲ့တစ်ချိန်လုံးခြေသလုံးအိမ်တိုင်းပုံစံမျိုးနဲ့ခရီးထွက်နေတဲ့ခရီးသွားတစ်ယောက်ဖြစ်တဲ့အာဗြဟံကိုထင်ရှားတဲ့အခါမှာကပောက်18မှာအာဗြဟံအိမ်ကိုယေရှုခရစ်တော်ဟာလူရောင်ဖန်ဆင်းပြီးတော့မှခရီးသွားတစ်ယောက်အနေနဲ့ရောက်လာတယ်လို့ပြောပါတယ်ယောရှုယေရုခေါမြို့ကိုမတိုက်ခင်မှာဣသေလလူမျိုးတွေရဲ့တပ်မှုဖြစ်တဲ့စစ်သူကြီးယောရှုကိုဖျားသခင်ရဲ့ကောင်းကင်တမန်ကတနည်းအားဖြင့်ပြောလို့ဆိုရင်ဓမ္မောင်းကာလမှာဟာလာခရစ်တော်လူစားတိမခံခင်မှာဒီခရစ်စတိုဖနီလို့ခေါ်တဲ့ခရစ်တော်လူစားတိမခံခင်မှာကောင်းကင်တမန်တပါးကဲ့သို့ထင်ရှားတဲ့ပုံရိပ်အနေနဲ့ဘာလို့လဲဆိုရင်စစ်သူကြီးတယောက်အနေနဲ့ကောင်းကင်ဘိုးချေရဲ့တပ်မှုအနေနဲ့ယောရှုကိုထင်ရှားတာဖြစ်တယ်ခရီးသွားကိုခရီးသွားပုံစံနဲ့ဘုရားကထင်ရှားတယ်စစ်သူကြီးကိုစစ်သူကြီးပုံစံနဲ့ဘုရားကထင်ရှားတယ်ဒီနေရာမှာတော့ယာကုပ်သည်နဗန်းတတ်တာဝါသနာပါတဲ့နဗန်းသမားတယောက်ပုံစံဖြစ်တဲ့အခါမှာကပောက်32မှာဘုရားသခင်ဟာနဗန်းသမားတယောက်ပုံစံမျိုးနဲ့ညအချိန်မှာယာကုပ်ထံမှာရောက်လာပြီးထင်ရှားပြသတာဖြစ်ပါတယ်ဒါကြောင့်ခွန်အားကြီးပဲဘုရားသခင်နဲ့ပြိုင်တယ်နောက်ကျွန်တော်ကပောက်ကျမ်းခန်းကြီး25ပိုင်းငယ်23ပြီးရင်ကပောက်29ပိုင်းငယ်8နော်ကပောက်29ပိုင်းငယ်19ကပောက်29ပိုင်းငယ်29မှာအဲ့ဒီအကြောင်းအရာတွေကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ပြီးတော့ကောင်းကင်တမန်နဲ့ပြန်၍နိုင်ပြီးကပောက်32 24 25ငို၍တောင်းပန်တယ်အဲ့လိုနဗန်းလုံးနေတဲ့အချိန်မှာနော်အနောက်ကဦးလေးလာဗန်သူ့ကိုလိုက်ဖမ်းတယ်အိမ်ပြန်တဲ့လမ်းမှာဒါဘုရားသခင်မာစာမှုနဲ့ဦးလေးလာဗန်လက်ရောက်ကတိလက်ကနေလွတ်သွားပြီမဲ့လူ400နဲ့ခြီလာတဲ့အကိုအေးတော်နဲ့ရင်ဆိုင်ဖို့ဖြစ်လာပြီသူတော်တော်လေးကြောက်ပါတယ်ဒါကြောင့်အကိုစီမှာတမန်တွေကိုဆေးလွတ်ပြီးတော့မှဟာလာသခင်အေးတော်ကိုပြောလိုက်ပါဟာလာသူ့ကျွန်ယာကုပ်ရောက်လာပါပြီဒါကတော့ပေးလိုက်တဲ့လက်ဆောင်တွေပါဆိုပြီးသူအကြံစီတဲ့လူအကြံစီနဲ့ကြံစီလိုက်ဆူတောင်းလိုက်ဥစ္စာပစ္စည်းတွေကိုနှစ်စုခွဲလိုက်သူအမျိုးမျိုးလုပ်နေတာနောက်ဆုံးတော့သူမိသားစုအားလုံးကိုချောင်းတစ်ဖက်ကိုပို့ပြီးသူတယောက်တည်းချောင်းတစ်ဖက်ချမ်းကိုပြန်လာပြီးနေနေတဲ့အချိန်မှာဒီနဗန်းလုံးနဲ့အဖြစ်တာဖြစ်ပါတယ်ဆိုတော့အဲ့လိုနဗန်းလုံးတဲ့အခါမှာတညလုံးနဗန်းလုံးတယ်တချို့တရားဟောဆရာတွေကတော့ဗာပြောလို့ဆိုရင်ယာကုပ်ဟာတဲ့သူ့စီလာတဲ့သူကိုအေးသောအထင်နဲ့ညမှာနဗန်းလုံးလိုက်တယ်လို့ချို့ကလည်းတင်စားပြီးပြောတာလည်းရှိပါတယ်ဒါတော့ကျွန်တော်တို့အတိအကျတော့မပြောနိုင်ဘူးဆိုတော့မိုးလင်းခန်ဒီမှာအဲ့ဒီယာကုပ်နဲ့နဗန်းလုံးနဲ့ကောင်းကင်တမန်ကဗာပြောလဲငါ့ကိုလွတ်ပါအဲ့ချိန်မှာယာကုပ်ဗာပြောလဲကျွန်တော်ကိုကောင်းကြီးပေးပါကျွန်တော်ကောင်းကြီးပေးမှလွတ်မယ်ယာကုပ်ဗာသိသွားလဲကပောက်29မှာတုန်းကအမေရဲ့အကြံပေးမှုအဖြစ်အကိုကြီးအေးသောဟန်ဆောင်ပြီးအဖေဣဇက်ထံကသားဦးကောင်းကြီးကို तू ယူခဲ့တာအဖေကတော့ပေးပေမဲ့ तू မရဘူးဆိုတာ तू သိတယ်ဘာလို့လဲနှစ်ပေါင်း20လုံး तू ဒုက္ခရောက်ခဲ့တာကပောက်28ကနေကပောက်32အထိတောက်လျှောက် तू နှစ်ပေါင်း20ဒုက္ခရောက်တယ်အားကြောင့်ယာကုပ်သည်
ကောင်းကြီးမဟုတ်တဲ့ကောင်းကြီးနဲ့မပျော်တော့ဘဲနဲ့ကောင်းကြီးမင်္ဂလာအစ်စ်ကိုလိုချင်တဲ့အတွက်ကြောင့်တောင်းတယ်ကျွန်တော်ကောင်းကြီးပေးမှကျွန်တော်လွတ်မယ်အဲ့ဒီယာကုပ်နဲ့နဗန်းလာလုံးနဲ့ကောင်းကင်တမန်ကဘာပြောလဲမင်းနာမည်ဘာတူလဲအဲ့ချိန်မှာသူပြန်ဖြေတဲ့ဟာကျွန်တော်ဖော်ပြမယ်ကပောင်း29မှာအဖေဣဇက်မေးတုန်းကတော့ယာကုပ်ဖြစ်ပါရဲ့နဲ့သူဒီကျွန်တော်အေးသောပါလို့သူလိန်ခဲ့တာဖြစ်ပါတယ်ကပောင်း32မှာသူနဲ့တပန်းလာလုံးတဲ့ပုံကိုသူ့ကိုမေးတဲ့အခါမှာသူဘာပြောလဲထိုသူကလည်းတင်းအမိကအဘယ်သူနည်းကိုမေးလင်ယာကုပ်ဖြစ်ပါ၏ဆောစောကျွန်တော်တို့ he deceived သူဒီလိန်လေသည်လှည့်ပြားသည်ဆိုတဲ့နာမည်ကိုသူဖြေတယ်အဲ့မှာသူနဲ့တပန်းလုံးတဲ့ပုံကဘာပြောလဲနောင်၌တင်းအမိကိုယာကုပ်ဟူ၍မခေါ်ရဣသရေလဟူ၍ခေါ်ရ၏ဒါလေးကိုကျွန်တော်နည်းနည်းလေးရှင်းပြပေးချင်ပါတယ်ဣသရေလနဲ့ပတ်သက်ပြီးကျွန်တော်ရှင်းပြပေးယာကုပ်ကတော့လှည့်စားခြင်းလိန်လေခြင်းဣသရေလရဲ့အဓိပ္ပာယ်ကအများကြီးရှိပါတယ်ကျွန်တော်အကြိုက်ဆုံးအဓိပ္ပာယ်ကတော့ဣသရေလနဲ့ပတ်သက်တဲ့အဓိပ္ပာယ်ကတော့ let God rule let God rule ဖယားသခင်အုပ်စိုးပါစေနောက်တချို့ကြတော့လည်းဗာပြောလဲ one who wrestle with God ဖယားသခင်နဲ့နဗန်းလုံးသူတချို့ကလည်း God's right ဖယားသခင်ကြိုးစားသည်တချို့ကလည်း may God prevail ဖယားသခင်အောင်မြင်ပါစေတချို့ကလည်း he struggle with God သူသည်ယာကုပ်သည်ဖယားသခင်နဲ့ရုန်းကန်သည်ပြိုင်ဆိုင်သည်ပေါ့တချို့ကြတော့လည်း God preserve ဖယားသခင်စောင့်ရှောက်သည်တချို့ကြတော့လည်း God contended ဖယားသခင်နဲ့ရှင်ပြိုင်သူတချို့ကလည်း Prince of God ဖယားသခင်ရဲ့မင်းသားအိမ်ရှိဆန်တချို့ကြတော့လည်း one peaceful with God ဖယားသခင်နဲ့ငြိမ်းချမ်းတော်သူဒါဣသရေလရဲ့အဓိပ္ပာယ်ဓမ္မပညာရှင်တွေအဓိပ္ပာယ်ဖွင့်ဆိုထားတဲ့အရာတွေဖြစ်ပါတယ်ကျွန်တော်အကြိုက်ဆုံးကတော့ပထမဆုံးဥစ္စာဖြစ်ပါတယ် let God rule ဖယားသခင်အုပ်ဆိုးပါစေတမန်ကျမ်းစာမှာတော့ဘလို့ဖော်ပြလဲဆိုရင်ယာကုပ်သည်ဖယားသခင်နဲ့ပြိုင်ပြီးနိုင်တယ်လို့ဖော်ပြပါတယ်တကယ်ကြည့်တဲ့အခါမှာယာကုပ်ကပေါင်စစ်ပြုတ်သွားတာနော်ဒုက္ခိတဖြစ်သွားတာတကယ်ဒုက္ခိတဖြစ်သွားတာတကယ်နိုင်ဖယားသခင်နဲ့ပြိုင်ပြီးနိုင်တယ်လို့ပြောပြီးတကယ်နိုင်တာကကောင်းကင်တမန်မှာယာကုပ်မနိုင်ဘူးယာကုပ်ကပေါင်စစ်ပြုတ်သွားတာယာကုပ်ရှုံးတယ်လို့ပြောလို့ရတယ်ဒါပေမဲ့ယာကုပ်ဖယားသခင်ကိုပေါင်စစ်ပြုတ်ပြီးတော့ဟာလာယာကုပ်ရှုံးနိမ့်သွားတဲ့အရာကဒီပင်လင်ယာကုပ်အောင်မြင်မှုကိုလက်ခံရရှိဖို့ဖြစ်သွားတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်မလို့တရားဟောဆရာကြီး WYSB ကတော့ဗာပြောလဲဆိုရင် he lost the battle but won the victory လို့ပြောပါတယ်သူစစ်ရှုံးတော်လဲအနိုင်ရခဲ့သည်ယာကုပ်ပေါင်စစ်ပြုတ်သွားတယ်ဒါကြောင့်ယာကုပ်ကအရှုံးသမားပါယာကုပ်ပေါင်စစ်ပြုတ်ပြီးရှုံးသွားခြင်းကဒီပင်လင်ယာကုပ်ဖယားသခင်ကိုနိုင်သွားတာဖြစ်ပါတယ်ဆိုလိုချင်တာပါလေနှစ်ပေါင်း20လုံးအာတကိုရှေ့တန်းတင်ပြီးဇာတိပဂတိကိုအားကိုးပြီးအမြဲတမ်းရုန်းကန်ကြိုးစားခဲ့တဲ့ရုန်းကန်လှုပ်ရှားခဲ့တဲ့ယာကုပ်ဟာပေါင်စစ်ပြုတ်ခြင်းအဖြစ်ဖျားသခင်ရှေ့မှာသူကလက်မြောက်အရှုံးပေးသွားရတာဖြစ်ပါတယ်အဲ့လိုမျိုးကျွန်တော်ဘာမှမတတ်နိုင်တော့ပါဘူး let God rule ဖျားသခင်အုပ်ဆိုးပါစေလို့ယာကုပ်သူ့ကိုယ်သူဟာလာတတ်မှတ်လိုက်ခြင်းဟာယာကုပ်ဖျားသခင်ကိုနိုင်သွားတာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီနေ့ဝိညာဉ်ပိုင်းဆိုင်သင်ခန်းစာကျွန်တော်ဗာပေးခြင်းလေကိုယ့်ရဲ့အာတကိုရှေ့တန်းတင်ပြီးဇာတိပဂတိစိတ်အားထက်သန်မှုတွေနဲ့မိမိရဲ့ဘဝရည်မှန်းချက်ကိုချီတက်နေတာထက်ဆိုင်ရင်ကိုရောရှင်ဟာအိုးထိန်ဖြစ်ပါတယ်ကျွန်တော်ကတော့အိုးမြေဖြစ်ပါတယ်ကျွန်တော်မှာရှိတဲ့အရာရာတိုင်းကိုကိုရောရှင်ရဲ့ရှေ့မှောက်မှာကျွန်တော်ဟာလာချထားပါတယ်အလုံးစုံကိုအပ်ပါတယ်ကျွန်တော်ကိုရောရှင်ရှေ့မှာအရာအားလုံးကိုလက်မြောက်အရှုံးပေးပါတယ်လို့ကျွန်တော်တို့ဝန်ခံနိုင်တဲ့နေ့ဟာဖခင်သခင်ကျွန်တော်တို့ကိုယာနှုံးပြည့်အုပ်ဆိုးနိုင်တဲ့နေ့ကျွန်တော်တို့ဒီစစ်ရှုံးတော်လဲအနိုင်ရတဲ့နေ့ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒါကြောင့်မှန်ပါတယ်ယာကုပ်ဖခင်သခင်နဲ့ပြိုင်ပြီးနိုင်သွားခြင်းဟာဖ
ဖျားသခင်နဲ့ပြိုင်ပြီးနိုင်တယ်ဆိုတဲ့စကားလုံးနှလုံးရဲ့ကြားထဲမှာယာကုပ်ဟာဖျားသခင်ရှေ့မှာလက်နဲ့ချလိုက်တာဖြစ်ပါတယ်အရှုံးပေးလိုက်တာဖြစ်ပါတယ်ဖျားသခင်နဲ့ပြိုင်နေတဲ့ပြိုင်ပွဲမှာယာကုပ်ဖျားသခင်ကိုအရှုံးပေးလိုက်ခြင်းအဖြစ်ယာကုပ်ဟာဖျားသခင်ကိုအနိုင်ရသွားတာဖြစ်ပါတယ်ဟာလေလုယာဆိုတော့ဒီကနေ့ကျွန်တော်ဖော်ပြပေးချင်တာပါလေဖျားသခင်ကဣသေလလူမျိုးကိုဒီယာကုပ်အကြောင်းကိုဘာလို့ပြောနေလဲမင်းတို့ဘိုးဘေးဖြစ်တဲ့ယာကုပ်ဟာမင်းတို့လိုပဲခေါင်းမာခဲ့တယ်မင်းတို့ဘိုးဘေးဖြစ်တဲ့ယာကုပ်ဟာနှစ်ပေါင်း20လုံးလုံးငါရဲ့အလိုတော်လမ်းထဲမှာမနေဘဲနဲ့ဟာလားခေါင်းမာခဲ့တယ်နော်အမောင်ကာလဘာလို့ဆိုကပ္ပဦးကျမ်းခန်းကြီး28မှာကျမ်းစာပြောတာဟုတ်နော်တစုံတစ်ခုသောအရက်ကိုရောက်တဲ့အခါမှာဟာလားကပ္ပဦး28အပိုင်ငယ်17မှာမိုးချုပ်တယ်လို့ပြောတာနောက်ကပ္ပဦး32အပိုင်ငယ်31မှာတော့ပင်နွေလအရက်ကိုလွန်တဲ့အခါမှာနေထွက်ချိန်ရှိတယ်လို့ပြောတာကပ္ပဦး28 17မှာပြောတဲ့မိုးချုပ်တာရဲ့ကပ္ပဦး32 31မှာတွေ့ရတဲ့နေထွက်ချိန်ဆိုတဲ့ဂျားထဲမှာနှစ်ပေါင်း20ဒီနှစ်20လုံးလုံးဟာယာကုပ် struggle လုပ်နေတာဖြစ်ပါတယ်ဇာတိနဲ့စ조사နေတဲ့ကာလဇာတိနဲ့ရုန်းကန်နေတဲ့ကာလဇာတိနဲ့ကိုဘဝကိုဘာခေါ်မလဲအယောင်ချင်နေတဲ့ကာလဖြစ်ပါတယ်ဣသရေလလူမျိုးတွေလည်းဒီတိုင်းပါပဲနှုတ်ကပတ်တော်ဘလောက်ပဲကြားကြားဒါကြတော့ဘုရားသခင်ကပြောထားပြီးသားလေရဘက်ခါကိုအကြီးသည်အငယ်ထံ၌ကြုံခံရမယ်တာဦးကောင်းကြီးတွေပါတယ်လိန်ယူစရာမလိုဘူးနော်အချိန်တိုင်းရင်အငယ်သည်ဘလောက်ပဲအငယ်ဖြစ်ဖြစ်အကြီးဟာအငယ်အောက်မှာရောက်လာမယ်ဆိုတော့ဘုရားဂတိတော်ရှိပြီးသားဒီနှုတ်ကပတ်တော်စိတ်မချတဲ့အတွက်ကြောင့်အကိုရဲ့တာဦးကောင်းကြီးကိုအဖေစီမှာအမေနဲ့ပူးပေါင်းကြံစီပြီးယာကုပ်ကလိန်ယူခဲ့တာဖြစ်ပါတယ်ယူကားယူဤမရဖြစ်ခဲ့တယ်ဣဇက်နေရာကဆိုလဲပေးကားပေးဤယာကုပ်ကမရဘူးဖြစ်သွားတယ်ဒီကနေ့ဘုရားသခင်ကဣသေလလူမျိုးပါသွန်သင်တယ်မင်းတို့ဘိုးဘေးဟာငါ့ကိုအရှုံးပေးမှပဲသူ့အသက်တာဘဝအသက်တာဖျောက်ဖြူဖို့ဖြစ်လာတယ်လို့မင်းတို့ဣသေလလူမျိုးတွေလေငါရဲ့အလိုတော်ငါရဲ့အကြံစီတော်အောက်မှာလက်မြောက်အရှုံးပေးဖို့ရာဣသေလလူမျိုးကိုယာကုပ်ရဲ့ပုံသက်သေယာကုပ်ရဲ့တမိုင်းအဖြစ်ဖြစ်ကနေဘုရားသခင်ကဣသရေလလူမျိုးကိုတရားဟောနေတာဖြစ်ပါတယ်နောက်ပိုင်းမှာကျွန်တော်ဗာတွေ့ရလဲနောက်ပိုင်းကျွန်တော်ကြည့်တဲ့အခါမှာဒီကြားပိုက်မှာဆိုကျွန်တော်ဗာတွေ့ရလဲဆိုရင်ထာဝရဘုရားကိုဘေသလမြို့မှာဖူးတွေ့တယ်တဲ့အဲ့ဒါတော့ကပ္ပဦး35အပိုင်ငယ်1ကနေခွန်မှာဖြစ်ပါတယ်ငါတို့အဖို့ဗျာဒိတ်တော်ကိုခံတာကြတော့ကပ္ပဦး35 6ကနေ15မှာဖြစ်ပါတယ်တကယ်တော့အိမ်ကနေယာကုပ်ထွက်ပြေးပြီးဂန္ဒယထဲမှာညအိတ်တဲ့အချိန်မှာဘုရားသခင်ကသူ့ကိုထင်ရှားတယ်နော်ယာကုပ်လေကားဆိုတဲ့အဖြစ်ဖြစ်အားဖြစ်ပေါ့ဘုရားသခင်သူ့ကိုစကားပြောတယ်နော်မင်းအခုသွားတဲ့နေရာကနေမင်းကိုမိဘတွေနေထိုင်တဲ့တိုင်းပြည်ကိုငါတစ်ချိန်ကျရင်ပြန်လဲပို့ဆောင်မယ်အဲ့ချိန်မှာယာကုပ်ကဘုရားသခင်သူ့ကိုအိမ်မက်ပေးခဲ့တဲ့နေရာကိုဘေသလအရက်လို့သူနာမည်မှဲ့ပါတယ်ဘေသလဆိုတဲ့အဓိပ္ပာယ်က the house of God ဘုရားသခင်ရဲ့အိမ်ဘုရားသခင်ရဲ့အိမ်တော်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ဆိုတော့အဲ့ကပောင်း28မှာဘေသလလို့မှဲ့ခဲ့တဲ့နေရာကိုယာကုပ်ကကပောင်း35ကျရင်ပြန်ရောက်လာတာဖြစ်ပါတယ်သူမိသားစုနဲ့သူပြန်ရောက်လာသူ့အတိုင်းဝိုင်းနဲ့ကပောင်း35မှာထာဝရဘုရားဘေသလအရက်မှာဖူးတွေ့တယ်ကျွန်တော်ပြောချင်တာပါလေယာကုပ်သည်ပေနွေလအရက်ကိုကြော်ပြီးယာကုပ်ဆိုတဲ့အမီနာမကနေဣသေလဆိုတဲ့အမီနာမကိုရပြီးတဲ့နောက်ပိုင်းမှသာလေဖယားသခင်နဲ့နှစ်ဖူးတွေ့ဒူးတွေ့သူတွေ့နိုင်ခဲ့တာဖြစ်ပါတယ်ဖယားသခင်ကိုဖူးတွေ့ဖို့အခွင့်အလမ်းတွေပွင့်သွားတာဖြစ်တယ်ဒီကနေ့ကျွန်တော်ပေးချင်တဲ့သတင်းစကားကပါလေကျွန်တော်တို့ဒီပေနွေလအရက်ကိုမကြော်သေး၍ဒီကြားတစ်ခုတော့ဘေသလအရက်ကိုကျွန်တော်တို့ဘယ်တော့မှမရောက်နိုင်ဘူးဘယ်တော့မှမရောက်နိုင်ကျွန်တော်တို့ပေါင်စစ်မပြုတ်သေး၍ဘေသလအရက်မှာဖယားသခင်ကိုတွေ့ပြီးတော့မှဖယားသခင်ပေးတဲ့ဗျာဒိတ်တော်တွေကိုရဖို့ဆိုတာဘယ်လိုနည်းနဲ့မှမဖြစ်နိုင်ဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါဣသေလလူမျိုးတွေပဲဖယားရှင်ကပြောချင်တယ်ဘေသလကိုပြန်လာဖို့ဖယားခေါ်နေတာဖြစ်တယ်။သူတို့ရဲ့ဘေသဝင်ဆိုတဲ့ဟာလာညစ်ညူးတဲ့အိမ်နော်စိုးညစ်တဲ့အိမ်လို့အဓိပ္ပာယ်ရတဲ့ဘေသဝင်ရွှေနွားရုပ်ရှိတဲ့နေရာကနေဘေသလဖြစ်စေချင်တာဖယားကငွေကွေ့ပြီးတော့မှစိုးညစ်သောအိမ်ကနေဖယားသခင်ရဲ့အိမ်ဆိုတဲ့ပုံစံမျိုးနဲ့သူတို့ကိုပြန်လှည့်လာစေချင်တာဒီလိုလှည့်လာဖို့အတွက်ဘိုးဘေးတယောက်ဖြစ်တဲ့ဣသေလလူမျိုးကိုတီထောင်ခဲ့တဲ့
ဖောင်ဒါကြီးတယောက်ဖြစ်တဲ့ယာကုပ်ရဲ့အဖြစ်အပျက်ကနေဘုရားသခင်ကသူတို့ကိုသင်ခန်းစာပေးနေတာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်ကြည့်တဲ့အခါမှာယာကုပ်သည်နော်ကပောက်ကျန်ခန်းကြီး40ခွန်အပိုက်ငယ်9အရာယောသန်အေဂုတ်တို့တိုင်းပြည်မှာနိုင်ငံအုပ်ဖြစ်ပြီးနန်းတော်အုပ်ဖြစ်ပြီးယာကုပ်နဲ့ပြန်ဆုံတဲ့အချိန်မှာယာကုပ်ရဲ့အသက်က130ဖြစ်ပါတယ်ယာကုပ်ရဲ့အသက်က130ဖြစ်ပါတယ်ဒါကျွန်တော်မှတ်စုမှာတော့ကျွန်တော်ရေးထားတယ်ယောသန်နဲ့ပြန်လဲတွေ့ဆုံသောအခါ၌ရှိသောယာကုပ်၏အသက်ကပောက်40ခွန်အပိုက်ငယ်9အရာအနှစ်130ဖာရောဘုရင်ရှေ့မှာယာကုပ်ပြောတဲ့စကားဖြစ်ပါတယ်အနှစ်130ဒါယာကုပ်ယောသန်နဲ့တွေ့တဲ့အချိန်မှာရှိတဲ့ယာကုပ်ရဲ့အသက်ကဲယောသန်ယာကုပ်နဲ့တွေ့တဲ့အချိန်မှာယောသန်ရဲ့အသက်ဘယ်လောက်လဲဒါဘယ်လိုတွက်ပေးချင်လဲဆိုရင်ယာကုပ်ဇာဖနာတဖာနာဘွဲ့ရပြီးနိုင်ငံအုပ်ဖြစ်တဲ့အခါမှာ sorry ယောသန်ဇာဖနာတဖာနာဘွဲ့ရပြီးနိုင်ငံအုပ်ဖြစ်တဲ့အချိန်မှာယောသန်ရဲ့အသက်ကိုတမန်ကျမ်းစာကကပောက်41အပိုက်ငယ်46အရာ30လို့မှတ်တမ်းတင်ပါတယ်ကျွန်တော်ပြန်ပြောမယ်အေဂုတ်တုတိုင်းပြည်မှာဒုတိယအကြီးဆုံးနိုင်ငံအုပ်နန်းတော်အုပ်ယာဒူးကိုယောသန်လက်ခံတဲ့အချိန်မှာယောသန်အသက်က30ဖြစ်ပါတယ်အဲ့ဒါပြီးတာနဲ့အေဂုတ်တုတိုင်းပြည်မှာယောသန်ဟလာဖော်ပြတဲ့အတိုင်းဖာရောဘုရင်ရဲ့အိမ်မက်ကိုယောသန်ဘာသာပြန်တဲ့အတိုင်းအစာခေါင်းပါတဲ့9နှစ်ဖြစ်ပါတယ်30နဲ့9နှစ်ပေါင်းရင်38နှစ်ဖြစ်ပါတယ်38နှစ်ပြီးတာနဲ့အစာခေါင်းပါခြင်းဖြစ်တယ်အစာခေါင်းပါခြင်းဖြစ်တဲ့အခါမှာယာကုပ်ကသူ့သားတွေယောသန်ရဲ့အကိုတွေဘင်ဂျမင်မပါဘဲနဲ့အညီငယ်ဆုံးဖြစ်တဲ့ဘင်ဂျမင်မပါဘဲနဲ့အကိုကြီး10ယောက်ကိုအေဂုတ်တုတိုင်းပြည်ကိုလွှတ်ပြီးတော့မှအစာဝယ်ခိုင်းတယ်အဲ့မှာရှီမောင်ကိုထားခဲ့ရတယ်နောက်တစ်ခါမင်းတို့ပြန်လာရင်ဘင်ဂျမင်ပါမပြန်လာပါလို့မှားလိုက်ပြီးတော့မှပြန်သွားတယ်ဒုတိယတစ်ချိန်ပြန်လာတယ်ဘင်ဂျမင်ပါလာတယ်နောက်ဆုံးတော့ယောသန်ကသူ့ရဲ့အဖြစ်မှန်ကိုအကိုတွေကိုဖော်ပြပြီးတဲ့အချိန်မှာယောသန်ပြောတဲ့စကားကပောက်45ပိုက်ငယ်6ရာအကိုတို့အစာခေါင်းပါခဲ့တာ2နှစ်ရှိသွားပြီနောက်ထပ်အစာခေါင်းပါဖို့9နှစ်ကြံသေးတယ်အကိုနဲ့အဖေတို့အေဂုတ်တုတိုင်းပြည်ကိုရွှေ့လာခဲ့ကြပါလို့သူကခေါ်တယ်အဲကြောင့်အသက်30မှာဘယင်ဖြစ်တယ်နိုင်ငံအုပ်ဖြစ်တယ်အစာကျွယ်ဝတာ9နှစ်အစာခေါင်းပါတာ9နှစ်မှာ2နှစ်ရှိနေပြီဆိုတော့ပေါင်းလိုက်မယ်ဆိုရင်ယောသန်အသက်ဟာ39ဖြစ်ပါတယ်ဒါကြောင့်သူ့ဖေနဲ့ယောသန်နဲ့ပြန်ဆုံတဲ့အခါမှာအဖေရဲ့အသက်က130သားဖြစ်တဲ့ယောသန်ရဲ့အသက်က39နှစ်ဖြစ်တဲ့အတွက်ကြောင့်ခြားနာချက်ကိုကြည့်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုရင်ယောသန်ကိုယာကုပ်ရတဲ့အချိန်မှာယာကုပ်အသက်ဟာ62နှစ်ဖြစ်ပါတယ်62နှစ်။ဘာလို့130ထဲက39နှစ်ကိုနှုတ်လိုက်တဲ့အခါမှာယောသန်ကဥဝဲဆိုပြီးမွေးလာတဲ့အချိန်မှာယာကုပ်ရဲ့အသက်က62နှစ်ဖြစ်ပါတယ်။ဒါဆိုရင်ယာကုပ်အိမ်ကနေထွက်ပြေးလာတဲ့အချိန်အတိအကျတော့ကျွန်တော်တွက်လို့တော့မရပါဘူးအနည်းဆက်ဆုံးရောက်ကတိအိမ်မှာနှစ်ပေါင်း20ကျွန်ခံတဲ့အတွက်ကြောင့်61ထဲကနေ20ကိုနှုတ်လိုက်ရင်အနည်းဆုံးယာကုပ်အိမ်ကနေထွက်ပြေးလာတဲ့အချိန်မှာယာကုပ်ရဲ့အသက်ဟာ82နှစ်လောက်ရှိနေပြီဖြစ်ပါတယ်အဲ့ခေတ်ရဲ့လူသက်တမ်းအရာ82နှစ်ဆိုတာမအေကိုချွဲလို့ကောင်းတော့မမားဆန်းဖြစ်နေတော့ဒီခေတ်82နှစ်ဆိုတာဘယ်လိုမိမယူမှာလဲနော်ဒီခေတ်82နှစ်ဆိုတာဒီခေတ်82နှစ်ကြီးကိုဘယ်မိမကကြိုက်မှာလဲနော်ရာခေလာလို့ချောချောလှလှလေးပဲကြိုက်မလဲဒါသူတို့ခေတ်ရဲ့လူသက်တမ်းအရာ82နှစ်ဆိုတာတန်တုံးညံတုံးနော်ဆိုတော့ကျွန်တော်ပြောချင်တာအသက်82နှစ်ကနေအသက်ဟလာဒီ62နှစ်ပေါ့နော်နှစ်ပေါင်း20အတွင်းမှာစိုင်းပြိုင်တက်လှန်မှုတွေကိုယာကုပ်ပြုခဲ့ရတယ်ကျွန်တော်ပြောချင်တာဒီကာလမှာယာကုပ်ဘာဖြစ်လဲဘုရားရဲ့ဆုံးမခြင်းသွန်သင်ခြင်းနော်ယာကုပ်ဆိုတဲ့အကျင့်စာရိတ္တကောက်ကျစ်ဆင်းလဲတဲ့အကျင့်စာရိတ္တနဲ့သူအသက်ရှင်နေတော့မယ်ဒါပေမဲ့ပင်နွေလအရက်မှာဒီအယေခွန်ကြီးယာကုပ်ဆိုတဲ့အယေခွန်ကြီးကိုဘုရားကချွတ်ပြီးတော့သူ့အသက်တာမှာဣသရေလဆိုတဲ့ဟာလာယာကုပ်ဆိုတဲ့ဘောက်ဖက်ဘဝကနေဣသရေလဆိုတဲ့လိပ်ပြာဘဝကိုယာကုပ်ကပြောင်းလဲနိုင်ခဲ့တာဖြစ်ပါတယ်ပြောင်းလဲနိုင်ခဲ့တာဖြစ်အဲ့လိုပြောင်းလဲဖို့အတွက်နှစ်20ကြာတယ်နှစ်20ကြာတယ်ဒါဒီယာကုပ်ရဲ့ပြောင်းလဲတဲ့အဖြစ်ဖြစ်ကနေဣသရေလလူမျိုးဘုရားသခင်ကစကားပြောနေတယ်မင်းတို့ဘိုးဘေးတောင်မှဒီလိုဖြစ်နိုင်တယ်ဆိုမင်းတို့လည်းဖြစ်နိုင်တယ်မင်းတို့လည်းအခုမင်းတို့ဘိုးဘေးယာကုပ်လိုပဲမင်းတို့ကကောက်ကျစ်တဲ့ဆင်းလဲတဲ့ဣသရေလလူမျိုးတွေဒါပေမဲ့မင်းတို့နောင်တနဲ့ဂငယ်ကိုတွေ့မယ်ဆိုရင်မင်းတို့လည်းဣသရေလဖြစ်နိုင်တယ်ဆိုတာကိုဣသရေလလူမျိုးဘုရားရှင်က
စကားပြောနေတာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်နောက်တစ်ချက်ကျွန်တော်ကြည့်အောင်ဘုရားသခင်ဟာဟာလာအရေးတူရှိမှုနဲ့အရေးယူနေခြင်းရှိတယ်ပြီးရင်ဘိုးဘွေးဖြစ်သောယာကုပ်၏ပုံသက်သေအဖြစ်ဆုံးမသွန်သင်တယ်နောက်တစ်ချက်ပြောမယ်ဆိုရင်နောက်ဆုံးတစ်ချက်ကတော့အထက်ထက်စေလွတ်သော prophet များအဖြစ်အထံတော်သို့ပြန်လာရန်ခေါ်ခြင်းဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေအဲ့ဒါကတော့ဒီယာကုပ်ရဲ့အဖြစ်အပျက်တွေကိုပြောပြီးတဲ့နောက်ပိုင်းမှာဘုရားရှင်ကအစ္စရေးလူမျိုးကိုဘာဆက်ပြောလဲဆိုရင်သူစီပြန်လာဖို့ဘုရားရှင်ကခေါ်တာဖြစ်ပါတယ်ဘုရားသခင်ဒီနံဝိညာဉ်ဖြစ်ပြီးမျက်စိနဲ့မြင်လို့မရတဲ့အတွက်ကြောင့်ဣသေလလူမျိုးတွေရဲ့မျက်စိမှာမြင်လို့ရတဲ့ prophet ဟောရှေတို့ကဲ့သို့သော prophet တွေအဖြစ်ဘုရားရှင်ကဣသေလလူမျိုးကိုသူ့ထံမှာပြန်လာဖို့တွေးဆောင်နေတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တစ်ချက်လောက်ဖတ်ပြပေးချင်ပါတယ်ဟောရှေအနာဂတိကျမ်းအခန်းကြီး7အပိုင်ငယ်6မှာတို့ဖြစ်၍သင်ဘုရားသခင်ထံတော်သို့ပြန်လာလော့ယူနာတရားဖြောက်မှတ်ခြင်းတရားကိုစောင့်ရှောက်၍သင်ဤဘုရားသခင်ကိုအစင်မပြတ်မျှော်လင့်လော့ဘုရားသခင်ကသူ့ထံကိုပြန်လာဖို့စောစောကျွန်တော်အပိုင်ငယ်10မှာပြောသလိုပါ prophet တွေအဖြစ်ဓာတ်ပေးတယ်များစွာသောယူပါယုံကိုပြတယ် prophet များအဖြစ်ပုံပမာကိုထားတယ်ဆိုတဲ့အတိုင်းဘုရားကခေါ်ပါတယ် prophet တွေအဖြစ်အပိုင်ငယ်7အပိုင်ငယ်7အပိုင်ငယ်14မှာဣသေလလူမျိုးရဲ့အပြစ်ကိုဖော်ပြတယ် prophet တွေအဖြစ်အပိုင်ငယ်9နဲ့အပိုင်ငယ်6မှာအမှန်တို့ခေါ်ဆောင်တယ်အမားကိုထောက်ပြတယ်အမားကိုဖော်ပြတယ်ပြီးရင်အမှန်ရှိရာကိုပြန်လာဖို့သူတို့ကိုဘုရားကသွေးဆောင်တာဖြစ်ပါတယ်ဒါပေမဲ့ဝမ်းနည်းစရာကောင်းတာကဣသရေလလူမျိုးဟာနောင်တမရပဲအပြစ်ဆက်လုပ်နေတာပဲဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဣသရေလလူမျိုးဟာအပြစ်ပင်လေကြီးထဲမှာဘုရားကိုကြောခိုင်းပြီးရွက်လွင့်နေစေပဲဖြစ်ပါတယ်တို့ပေမဲ့တစ်ဖက်မှာရှိတဲ့ဘုရားသခင်ကတော့နောင်တလမ်းသို့စင်ဆက်မပြတ်သွေးဆောင်နေစေပဲဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ဘက်ကတော့ဣသေလလူမျိုးကိုကမ်းလှစ်နေမြဲပဲဖြစ်ပါတယ်ကမ်းလှစ်နေစေပဲဖြစ်ပါတယ်အပြစ်ထဲမှာအစ္စရေးလူမျိုးတွေကရွက်လွင့်နေစေဖြစ်တော်လဲဘုရားရှင်ကတော့ဣသေလလူမျိုးကိုသူ့ရဲ့ဂယုဏလက်တော်နဲ့ကမ်းလှစ်နေမြဲကမ်းလှစ်နေစေဖြစ်ပါတယ်ချစ်တော်ကြီးကိုမောင်နှမတို့အပြစ်ထဲမှာမိတ်ဆွေသည်ဆိုးရွားတဲ့အသက်ရှင်မှုပုံစံနဲ့ဆိုးရွားမှုဝဲကရက်ထဲမှာလက်မလျှော့ဘဲနဲ့အမားကိုလက်မလွတ်ဘဲနဲ့အမားကိုဇွဲရှိရှိနဲ့မိတ်ဆွေဘလောက်ပဲဆက်လက်ကျူးလွန်ကောင်းမြတ်တဲ့ဘုရားသခင်ဟာမိတ်ဆွေကိုဂယုဏလက်တော်နဲ့နော်သူ့ရဲ့ထံတော်ဘားကိုပြန်လာဖို့အတွက်ဘုရားသခင်ဘက်ကဇွဲရှိရှိနဲ့မိတ်ဆွေကိုလက်မလျှော့ဘဲနဲ့ခေါ်ဆောင်နေတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်ဒီနေ့စဉ်းစားရအောင်လူကတော့အပြစ်လုပ်ဖို့လက်မလျှော့ဘူးဖခင်ကတော့သူ့မေတ္တာသူ့အချစ်ကိုပြသဖို့လက်မလျှော့ဘူးတခုပဲရှိတယ်ကျွန်တော်တို့ဘက်ကမိမိအမားကိုသိပြီးဖခင်ဘက်ကိုပြန်လှည့်လိုက်ရင်တော့ယာကုပ်ကနေဣသေလဘဝအသစ်ကိုကျွန်တော်တို့ဘိုးဘေးဣသေလဘိုးဘေးဖြစ်တဲ့ယာကုပ်ကဲ့သို့ကျွန်တော်တို့ပိုင်ဆိုင်မှာဖြစ်ပါတယ်ကျွန်တော်တို့ဘက်ကမျက်နှာလှည့်ဖို့ပဲလိုပါတယ်မျက်နှာမလှည့်ရင်တော့မိတ်ဆွေကလည်းရွံ့လွင့်နေစေဖခင်သခင်ကလည်းကမ်းလှစ်နေမြဲအစီအစဉ်နဲ့ပဲချီဆောင်ခြင်းနေ့ရက်ကရောက်လာမှာဖြစ်ပါတယ်ဒါကြောင့်ဖခင်သခင်ရဲ့ချစ်ချင်းမေတ္တာကိုပမာဏမပြုဘဲနဲ့ဣသေလလူမျိုးတွေဖခင်သခင်ရဲ့ချစ်ချင်းမေတ္တာကိုနော်အာရှုရိအင်ပါလက်အောက်မှာကြုံခံရတဲ့ BC 922အထိကြောခိုင်းတယ်လို့မျိုးကျွန်တော်တို့ဟာကြောမခိုင်းမဲနဲ့ချီဆောင်ခြင်းနေ့ရက်မရောက်ခင်မှာဖခင်ရဲ့မေတ္တာကြိုးတွေနဲ့ဆွဲခေါ်မှုကိုကျွန်တော်တို့ကပမာဏပြုပြီးတော့မှဖခင်သခင်ဘက်ကိုနောင်တနှလုံးသားနဲ့ပြန်လှည့်လာခြင်းအဖြစ်ဖခင်သခင်ရဲ့ပြုစုပြောထောင်ခြင်းတည်မြဲတည်စေခြင်းဆိုတဲ့အတွေ့အကြုံကိုကျွန်တော်ခန်းစားခြင်းနဲ့အတူမဟာအမှုတော်မြတ်ကြီးထဲမှာရှမ်းစုံကတုံးအတုံးခံရပေမဲ့သပင်အသစ်ပြန်ပေါက်တယ်လို့နော်အတိတ်ကာလကဘလောက်ပဲမှားဘလောက်များမှားဘလောက်ကြာမှားဖခင်သခင်ရဲ့ပြန်လည်ပြုစုပြောထောင်ခြင်းအဖြစ်စက္ကအနံ့ခြင်းအမှုသစ်ကိုကျွန်တော်တို့အမှုတော်မြတ်ထဲမှာပြုနိုင်တဲ့သူတွေပြုတဲ့သူတွေဖြစ်စေဖို့ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးဖော်ပြခြင်းပါတယ်ဝင်းကားတဲ့နှုတ်ကတော်အဖြစ်အသက်တာသီးပေါ်မှာဘုရားရှင်ကောင်းချီးပေးပါစေနှုတ်ကတော်တစ်ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မှာလဲကိုရှင်ဖျားဒီလက်မလျှော့ခြင်းနှမျိုးဆိုတဲ့ခေါင်းစဉ်နဲ့
ဒါတို့အတူတူကလိလာခဲ့ပါတယ်အမားကိုလက်မလျှော့တဲ့သူနဲ့အမှန်ကိုလက်မလျှော့တဲ့သူအဆိုးကိုလက်မလျှော့တဲ့သူနဲ့အကောင်းကိုလက်မလျှော့တဲ့သူအမှုရာကိုကျွန်တော်သိခဲ့ပြီဖြစ်ပါတယ်ဒါကြောင့်သားတို့ပေါ်မှာလက်မလျှော့တဲ့ဖခင်သခင်ရဲ့ချစ်ချင်းမြတ်တာကြီးမားမှုကိုသားတို့နှလုံးသားမှာဝိညာဉ်တော်ရဲ့အလင်းပေးမှုအဖြစ်မှန်ကန်စွာသဘောပေါက်ပြီးဖခင်ထံကိုဖခင်အတန်ကိုကြားပြီးပြန်လာသောသူများဖြစ်စေဖို့ဖခင်ရှင်မဆာပါလက်တော်မှာအချိန်တိုင်းကိုစက္ကပ်တဲ့အခါမှာယေရှုဖခင်၏မြတ်တော်နာမနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အံ့နံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဖခင်ရှင်ကောင်းချီးပေးပါစေ